จุดจ้ายตาตะคู่สิสิมุ้งตาตะคู่สิสิไอ้จ้ายตามุ้งตาตะคู่ขึ้นเลยสุเช่นตัวจ้ายตาเลยเว้ยไม่หนีบีมุ้งตาเลยเว้ยไม่หนีบีไม่พออูบ่เปียเนาะเอ้ออะห่าตุมาไอ้นี่ล่ะลูกดูบอกมาพอเนาะไอ้จ้ายตาเลยอะตุอนิเนี่ยไม่ชื่อตัวราเปี่ยวตัวราบ่ฮู้กวยตัวราบ่ฮู้บ่เนาะไอ้ตุมาละชื่อนะเว้ยชื่อหนีบีแม้ลูกเลยเว้ยตุไม่พออูเออไอ้ลูกขึ้นนะบ่เนาะไม่นี่แหละหลุบอกไม่รู้เว้ยพอไอ้ห่าแหละบอกเปิ้นเนาะเออจุตุโหเรเนี่ยบอกเห็นเค้าพูดนี่แหละมาเตียริต้วนท่าเลยไม่พึ่งรู้สิเห็นเลยเว้ยไอ้เตียไม่มีหูหรอล่ะทีชิ้นนี่ต้วนท่าแล้วไม่มีหูอายุติต้วนท่าแล้วไม่พอหูเข้าตรงล่ะเนาะเออพ่อเนี่ยที่ฮาวเวอร์แล้วมาซอเวอร์วินนี่ล่ะเว้ยเข้าใจซะเนาะกูเลยเว้ยจุตุฤดูเลยเว้ยဟုတ်တော့သာရှိတာပါတော့ကျွတ်တို့ရဲ့ခန္ဓာကိုယ်ရဲ့အစိတ်ပိုင်းနေအဲကျွတ်တို့ဘုရားဝတ္တရားဆိုတော့32ခုထပ်သာရှိတယ်လို့ပြောပါတယ်ဒီတဲ့ပို့ပြီးတော့42ခုထပ်သာရှိတယ်လို့ဘာညာတွေလည်းပြောတဲ့သူတွေလည်းရှိတာပါတော့ဘုရားဝတ္တရိုးရာတော့32ခုထပ်သာပဲရှိတယ်လို့ပြော32ခုထပ်သာဆိုတာတဲ့မှာနှလုံးနေတို့အသေးတွေကိုဆုပ်တွေတို့ပါတယ်လို့အုံနောက်သာလည်းပါတယ်အုံနောက်ဘာလို့လုတ်တယ်လို့ဘူးမသိဘူးကျုပ်တို့ဖျားခစ်ကြတော့လည်းဘယ်သူမှလည်းတိတဲ့ပုံလည်းမရှိဘူးလို့ပြောကြပါသလားဆိုတော့ဒီအုံနောက်ဟာကျုပ်တို့ငငယ်ကအထီးပါလို့မသိဘူးကျုပ်တို့ငငယ်ကတော့အနောက်တန်းကတော့နင်းနေပါပါတိပြီပေါ့နော်အုံနောက်စားတယ်လို့ဟာလို့သာသူတို့ပြောလာကြပြီအုံနောက်ထဲပင်မနေလို့ဟာသူတို့ပြောလာကြပြီဒါပေမဲ့ကျုပ်တို့ကအုံနောက်ကိုမသိဘူးကျုပ်တို့အပြင်စိတ်မကောင်းစရာဖြစ်လို့ရှိရင်နှလုံးနာတယ်ရင်နာတယ်ဒါလိုလားပြောတာတော့နှလုံးမသိတယ်အုံနောက်မသိဘူးအုံနောက်ဘာလုံးလုံးတယ်လို့ကိုမသိဘူးတကယ်ကြတော့အုံနောက်ကတကူလုံးကိုချုပ်ထားတဲ့အရာပဲတကူလုံးချုပ်ထားတဲ့အရာသူလက်လုတ်ခြင်းလဲအုံနောက်ကပဲခြေတော့လုတ်ခြင်းလဲအုံနောက်ကပဲစကားပြောခြင်းလဲအုံနောက်ကပဲအစစအကုန်လုံးလူတကူလုံးရဲ့ရှင်းတန်လှူရှားမှုမှန်တည်းမဟာအုံနောက်နဲ့ဆက်ပြတ်နေတဲ့ဟာရဲ့လူကတကူမှမရှိဘူးပေါ့ဗျာနော်မရှိဘူးမလို့လည်းပဲတိတ်မသိကြဘူးဘာလို့ကျွတ်တို့နတ်ပြောဆိုပြီးတကလားလက်လုတ်တာဖို့ခြေတော့လုတ်တာဖို့အတွက်ဒီကြောတွေရှိရတာပေါ့နော်ဒီကြောပြရင်တော့လှုပ်လို့မရဘူးပေါ့ဒီကြောပါလို့ဆိုတော့အုံနောက်နဲ့ဆက်တယ်အုံနောက်ကလှုပ်တာပဲအဲအဲ့ဒီလိုပဲကျုပ်တို့အုံနောက်ဆိုတဲ့အရာဟာတကယ်တော့ဘာတုံးလို့ဆိုတာကိုလည်းမသိဘူးအခုကြပါဟုတ်ဟုတ်မဟုတ်ကွန်ပျူတာတွေဘာတွေပေါ်လာအဲတယ်လီဖုန်းတွေဘာတွေပေါ်လာတဲ့ခါကျမှသူ့တဲကိုတွင်းလို့ရတဲ့ဟာတွေဆိုတာကျုပ်တို့အနည်းဆုံးကတော့ဓာပြားဓာပြားပေါ်လာတယ်အဲဒီဓာပြားထဲမှာတချင်းတွင်းထားတယ်ဆိုလို့ရှိရင်လည်းပဲเออตะชินเนี่ยดีดาปยาได้วินนี่ดล่ะบ่ยกต้วยได้เลยสิยกเนี่ยดีดาปยาได้วินนี่ดล่ะบ่ဟုတ်ဘူးသူလဲလက်စစ်လိုက်မယ်ဗောเนาะလက်စစ်ไลน์တိုင်းလဲပဲသူ့ရဲ့ดาปยาได้มาအတိတ်နဲ့အတိတ်နဲ့ခလုတ်တွေကကျင်းနေလဲသူကဖြစ်ပြီးတော့နေရဆိုတဲ့ခါကြတော့ဟောအဲ့ဒါတိုင်းလက်စစ်ကလည်းပဲပြန်ထွက်တော့တာဗောเนาะလောက်ပြီဆိုတဲ့ခါကြတော့အဲ့ကြောင့်မလို့ဩဒီดาปยาဟာဝဲပဲလို့ဒီดาปยาပေါ်မှာဒီလိုတစ်ခုတွင်းလိုက်လို့ဝင်သွားတာဆိုတော့ဆော့ဝဲပဲလို့โอซอเวอ่ะพั่วมามีดาโหล่ะกูเลยเว้ยจุดเนี่ยอุ่นน่ะสรแล้วฮาวเวมันเลยไม่ติดตูได้มาซอเวဝင်เนี่ยแล้วไม่ติดเอกูกูกายะเนี่ยไอ้ใบเนี่ยอกลงน่ะอุ่นน่ะก็เท่ชุบเลยสรแล้วตีอ่ะล่ะบ่เนาะเอชีเนเน่ๆนี่ชีหน้ากระเดะอ่ะตีกระดาบ่เนาะไอ้ตูสกาပြောเลยอุ่นน่ะเนี่ยပြောอ่ะดาตูเล็ดหลุช่าเล็ดอุ่นน่ะเนี่ยหลุช่าอ่ะไอ้ตูเนี่ยနှလုံးခုန်น่ะတော့อุ่นน่ะเนี่ยခေါ်อ่ะดาဒီชูราแล้วနှလုံးเนี่ยชูอ่ะอุ่นน่ะเนี่ยชูอ่ะดาလမ်းသွားတာလဲအုံနောက်နဲ့သွားတာအဆက်ရှိပြန်ကျင်ကြီးကျင်ငယ်စွန့်တာလဲအုံနောက်နဲ့စွန့်ရတာလို့ဆိုမျိုးလို့ဒါကိုကိုတွေကအစိတ်ပိုင်းနေအုံနောက်လှုပ်လှုပ်တာတော့တိတယ်ပေါ့ဗျာတိပြီပဲကျုပ်တို့ကအပြင်ဘက်ကအရာဝတ္ထုတွေကိုကြိုက်နှစ်တက်တယ်အဲမကြိုက်နှစ်တက်ဘူးအဲအဲ့ဒါတွေကလဲအုံနောက်ကလှုပ်လှုပ်တာဆိုလို့ဆိုတာကတော့မတိတာဟုတ်ဖြစ်တယ်တကယ်ကတော့ကျုပ်တို့ကအဲကြိုက်တယ်လို့ဆိုရင်အဲဒီကြိုက်တယ်လို့ဆိုရဖြစ်တဲ့စိတ်ကလေးကအဲ့ဦးနောက်မှာသူကဆော်ဝဲဖြစ်ကြံခဲ့တာကြံခဲ့တဲ့အခါကျအဲ့လိုမျိုးအာယုံကိုနောက်ထပ်တစ်ခါထပ်တွေ့လိုက်လို့ရှိရင်အာယုံကနှိုးလိုက်သလိုဖြစ်သွားတာပေါ့နှိုးလိုက်သလိုဖြစ်တာဦးနောက်ကနှိုးလာတဲ့အခါကျတော့ဟောကြိုက်တယ်ဆိုတာပြောအဲ့ဒါကိုထတဲ့ကိလေသာလို့သူလိုပြောတာပါပဲနော်အဲ့ဦးနောက်ထဲဝင်သွားတာကျတော့အိတ်တဲ့ကိလေသာလို့သူလိုပြောတာပါဗျာနော်အိတ်တဲ့ကိလေသာဆိုတာအနုတ္တိယကိလေသာပါပဲထတဲ့ကိလေသာဆိုတာတော့ပရိယုဌာဏကိလေသာပါပဲနော်အဲ့တော့ကိလေသာကြီးကတော့အတူတူပဲဒါပေမဲ့အိတ်နေတာနဲ့ထနေတာအိတ်နေတာဆိုတော့ရှိမှန်းတောင်မသိရဘူးပေါ့နော်ဘယ်မှာဒ
他路嘞，那天嘛，泥路啦，油嘞，泥路啦，堆嘞，泥路啦，浇嘞，泥路啦，就是爬楼梯，就是吧？这下我那叫没地啦，说没地啦，不喏。哎，古道白去老要啦嘞，看见嘛？我那叫你多地啦，家嘞白要嘞，看见嘛？哦，我那天嘛呗，嘛他他的死嘞，不喏。就是矮了，爬不啦啦，脚不啦啦的苦死嘞。路条也我那个快不了，不喏。แต่คาร์เร่ช็อตได้จ้ะคนนั้นทีนั้นช็อตได้จีทีนั้นยังคนช็อตได้จีเออสุลุชีตุ้งเงินว่าก้าเกียคงเงียร์อะไรเลยพอเร่เออตุ้งได้ทีเนี่ยก้าทีเนี่ยนิเกียร์อะไรพอเร่ลูกลูกเยอะเลยพี่น้องเออโอ้โอ้นอเทมันได้ดีเลยสิเดล่าก้าดีเลยสิเดล่าก้าเนี่ยอะไรเลยสิเดล่าเนี่ยจุดเอลูมีอันดาวเลยเทงเงียบูเลยวะน้องทีเดียวเอาไปเอาทั้งเลยก้าลายเอาเด็กขจับตะขัดที่อะไรเต็มอยู่สิเลยไอ้ที่อะไรพาเลยสิน้องจ้วยยี่ดีของอ่ะเออโอ้นอกูคอยปิดกันละตุ้มันเนี่ยอาศัยเล็กทุกคนอินเดียนาตัวมีอยู่เล็กเท่าท่าเลยเด็กเท่าท่าไปแล้วที่อะไรเล็กกันนี่ไปแล้วในอะไรฮาเลยว่าที่อะไรพี่เด็กบอกที่จุ้ยอะไรขาเลยใส่สูตรอะไรถ้าเราพี่เด็กฮาพี่เอาโอ้นอกเชลัยลุ่ยเสียงถ้าเราพี่เด็กอยากชิ้นเชลัยเปล่าโอ้นอกก็ถ้าเราพี่ตัวพี่ลุ่ยเสียงจะไล่ขัดอะไรไล่ขัดบุตรขาที่ถ้าเราพี่บีบีละกูนั่นลี่ยาวลาบีสุดเลยขจัดไอ้เราพี่ไล่ทำบ่เปล่าถ้าเราพี่ได้หาวโอ้เราเสร็จได้หาวตัวพี่ไล่ทำบ่เนาะไอ้ลูกพี่ไล่ได้ส่วนจุ้ยยาสิบทุ่งเราเลยลาเลยมันขาดเราเลยเนี่ยไอ้เราเลยไอ้เราการเราเนี่ยเนี่ยเนี่ยเอวยลียาลาเลยไปมามาจ้าเลยบ่เปล่าโอ้โอ้เราก็ไอ้ลูกโอ้บ่ได้ทฤษฎีโอ้เราบ่เนาะไอ้ลูกมีลูกที่อะไรสุดไอ้ลูกเออโอ้เราก็เราคุณอาเปียสุดลูกคาร์เรตได้ดีเนี่ยการีเนี่ยตัวนี้แกอะไรเจ้าเนี่ยตัวก้าแกคงแกอะไรเจ้าเนี่ยตัวโอโนเทมาเฮปยังพอลุยาร์เลยบ่เนาะเอลเวชอได้ไปแล้วพอไล่ตามไปบ่เอลเบียวเลยนะเอลุสรอโอโอโนเทมาปัตตาทาร์เอลุสราโอจุดเนเนตีลายอะไรบ่เนาะเอตุพีตุพีเนตีลายอะไรโอโอกูเย่มิสิเนี่ยมิเนสราสารว่ามิสิสรามิเนเดฮาลุเอเทน่ะอาเมียสีอาจจะเกจจะรอเกมราเวหรือบ้าหูหรือตัวเมียเนี่ยหาวนับจ่อลีเนี่ยโอ้โหกูบูราเวหรือโอ้โหเทมาเวตุเทดาหรือน่าจ้าเลยฮาเลยเวน่าจ้าอะไรกูดีเราหูหรือน่าจ้าอะไรจ้าอะไรสิเลยตัวเราไปกูคนเราไปสิฮาหรือเอร่านี่เวลานับจ่อลีเนี่ยโอ้โหกูบูราหรือเอลูเวนเขาเนี่ยชาเรียฮาเลยลูดีลูเอลูกูโน่โอ้โหกูบูราหรือชีพยาดูเล็บยาดูว่าพี่เด็กเนี่ยก้าวไปตาราพี่เด็กหายเลยไหมคนเราโอ้โนเนี่ยจะทาราลูโอ้โนจิวยาวทาราลูโอ้โนเนี่ยยีเรตียาราลูเอ็งรู้ไหมโอ้โนการอดเกศเอาไว้พี่เด็กลูกสุดเลยเจ้ากูยูดูตอนนี้กูสุดสุดตีลายไปเลยตุลูกเบี้ยจ้าตัวเอ็งรู้ว่าเนี่ยพี่รอจูดูที่ลูกลูกได้ยาลูกคนนั้นสู้เดชูได้เจ้าก็ลูกลูกได้สักสิคนเราอะโอ้ดอกันนี่เป็นเทียนชูทาระมาไอ้นาฬิกาเนี่ยพี่ได้อะไรใช่ไหมเขาได้อะไรใช่ไหมไอ้นาฬิกาจ้าหนอนเนเน่ตีบีไหมเน่าพาตีลาตรงนั้นสิเนาะพี่แม่ก็อายุนี่จ้าหนี้กูตีลาบ่เนาะพี่แม่ก็อายุนี่สูงจุดกูสิสุดตอนเราเลยดูสิลูกเสียไอ้สิสุดตอนเราเลยตาปีเลยขาใจเองกว่าเนี่ยโอ้ดอกเทมาสิสุดตอนเราด่าเลยคอยจะพูดแบบพี่จังเงาบ่เนาะไอ้เชี่ยวเราด่าสิเลยเอ็งชี้จังไงล่ะบ่เนาะเอรามิวอายุมิวเนี่ยน้อยแท้แท้ด้วยเลยลูกเชนเด็กท่าบีชีบอย่างเด็กท่าบีเราโม่บอย่างเอลูกเชด้าบ่เบียดาเอลูกสุดอ๋อโอ้โหน้ากันเด็กแดนส่วนอ๋อตัววิบะจีเวลูกเขาบ่เนาะวิบะสุดาบาลูกสุดาบาวิบะดูส่วนอ๋อเวียนยันนายกตาลายนะพัดดาวิดนาสุดาวิบะเบียบอย่างเนาะเวียนยันสุดาเลยเด็กท่าบีเสียเวียนยันนะสุดแล้วเวียนเนี่ยเวียนนะเป็นเสียนาบริบาลตาลายนะพัดโตเวียนนาสุดเลยไอ้ที่เวียนนาที่อ่ะเวียนเนี่ยเวียนนาที่งากุศลเลยบริจาคดูนะไอ้ที่เชียงงาเจ้ากับวิบัติเว้ยไอ้ที่เชียงงาเจ้ากับจุดูมาพิษนี่ละเว้ยเวียนสุดแล้วเว้ยจุดูมาพิษนี่ละเว้ยพิษนี่เว้ยไอ้นี่แหละไอ้นี่แหละเวียนสุดจุดูมันดีอู้นายกไอ้นายกก็เลยเว้ยเจ้าวันสุดน้าอุณหภูมิรูปเช่นมาบ่ไอ้นายกันนี่พี่รอตัวเนี่ยมาที่คุณอาบอกกันเลยสาวเวอร์เวนี่เลยไอ้สาวเวอร์เวนี่ร้านเลยไอ้นี่ร้านเว้ยไอ้นี่ร้านสาวจุดมันดีกว่าพี่น้องไอ้ลูกเอ้ยนายกันนี่พี่รอตาลายนะน้าลูกสุพี่รอดีมีสีดีน้าดีน้าดีสาวเลยเว้ยตัวเลยไอ้นี่ร้านเว้ยไอ้ลูกพี่นี่ร้านมา
အပြင်ပါအာယုံတစ်ခုခုကမျက်စိမှာလာတိုက်ခိုင်လိုက်တိုက်ခဲလိုက်ဖြစ်ဖြစ်နားမှာလာပြီးတိုက်ခဲလိုက်ဖြစ်နှာခေါင်းနဲ့ရှာလေးကိုယ်လေးလာတိုက်ခဲလိုက်ဖြစ်ဖြစ်အာယုံကကိုယ်စီမှာလာတိုက်ခဲလိုက်တော့အုံနောက်ကိုအဲ့ဒါနိုးလာတာပေါ့ဗျာအဲနိုးလာတဲ့အခါမှာမှလွမ်းနေပြီးတော့တစ်ခါလဲထားအဲပြထွန်းလာတော့ထလာတော့ဒါလို့ပြောကြပါလို့ဗျာနော်နိုးလာတော့ငကူလုံးကတတ်မဲ့ထားတာဆိုလို့ရှိရင်အဲ့နိုးလာတဲ့အခါတွေ့ရတဲ့အာယုံကတတ်မဲ့တာတွေ့ရငကူလုံးကမုန်တီးထားရတဲ့ဟာဆိုလို့ရှိရင်အဲ့အာယုံနဲ့အဲ့ဒီဒီအာယုံခိုင်အင်္ဂါဖြစ်တယ်ခုနဝိဝတ်တီနဲ့တိုက်ခိုက်လိုက်တဲ့အခါကျရင်သူကလည်းမုန်တီးသွားတော့တာအဲ့မုန်တီးသွားတာတို့ပဲဖြစ်ဖြစ်အဲတက်မဲ့သွားတာတွေပဲဖြစ်ဖြစ်သူကตายရတော့တာမုန်တီးတာလည်းမုန်တီးရတာကိုตายရတယ်တက်မဲ့တာလည်းတက်မဲ့ရတာကိုตายရတယ်အဲ့ตายရတာကဟိုထတာဖြစ်လာပြီနိုးတာဖြစ်လာနိုးတဲ့ကိလေသာလို့သူပြောတာပေါ့နော်ဒါအပြင်ပကအာယုန်နဲ့ကိုယ်ဒီမှာရှိနေတဲ့ငကိုအခန်းအဲ့အိတ်နေတဲ့ဟာနဲ့သွားပြီးတော့တိုက်လိုက်ပြီဆိုလို့ရှင်တော့ဟောသူထလာအဲ့ဒါဟာတက်မဲ့တာตายရတယ်လို့ဆိုတာဟာဒါထတဲ့ကိလေသာပဲအဲ့ตายရရင်အဲ့တာရတဲ့ဟာကိုဖြောက်ပြစ်လို့တိတ်မလွယ်ဘူး။ตาရတဲ့ဟာဆွဲကြံခဲ့တယ်။ဆွဲကြံခဲ့တဲ့အခါကျတော့ဒါကိုဥပါဒံလို့သူတို့ပြောရတာပေါ့နော်။အဲဆွဲအဲ့ဒီလိုမျိုးဥပါဒံဖြစ်ပြီးလို့ဆိုရင် तू ဆွဲရင် तू ကိုဒါအဲဆွဲတာကိုမှမီပြီးတကလား तू ကမနေနိုင်ဖြစ်ပြီးတကလား။အဲ့လိုမျိုးကိုလုတ်ကိုလုတ်ချင်တယ်။ပြောရမယ်ဆိုပြောကိုပြောလိုက်ချင်တယ်။အဲလက်ကလုတ်ရမယ်ဆိုလုတ်ကိုလုတ်လိုက်ချင်တယ်။မျက်နှာချိုးပြတဲ့အနေထားဖြစ်ရပါဆိုရင်လည်းဖြစ်ကိုဖြစ်လိုက်ခြင်းနဲ့အဲအဲ့ဒါကတော့ဘဝလို့သူလို့ပြောရမှာပါနော်ဘဝလို့ဘာလို့ပြောရတာလို့ဆိုအဖြစ်ဘဝဆိုတဲ့စကားဘူဆိုတဲ့ဓာတ်ကနေပြီးတော့ဖြစ်တာအဖြစ်လို့အဓိပ္ပာယ်ရတယ်အဖြစ်ဆိုတာဘာလို့ဖြစ်တာလို့ဆိုတော့ तू ကအတ္တတစ်ခုကိုဖြစ်စေတာလို့သူပြောကြပါလို့နော်ဟောဘဝအတ္တတစ်ခုဖြစ်လာပြီအဲ့ဘဝက तू အတ္တတစ်ခုဖြစ်လာတယ်ဆိုရင်ဖြစ်လာလို့တခါပြန်ပြီးတော့ဝိဘက်ဝင်လာပါသူဇာတိပြန်ဖြစ်ပြန်တာပဲပေါ့နော်အဲဇာတိရဲ့သရဘာရဏရဲ့ဆိုတဲ့ဟာတွေနဲ့တောကပရိဒေဝတွေဆိုတာအဖြစ်တော့တာပဲအဲ့ဒါတကယ်ကြတော့ဘာတွေလုံးမယ်ဇဝင်နာတွေပဲဝိဘက်တွေဖြစ်နေတာပဲပေါ့ဗျာအဲဝိဘက်တွေကဘယ်လိုဇဝင်ကလဲဘယ်လိုတောကပရိဒေဝတွေဖြစ်တယ်လဲလို့ဆိုရင် तू ကနေပြီးတော့လိန်လိုက်တယ်ဆိုလို့ရှိရင်လိန်ရတာကိုအဲလိန်ရတာကသာယာပြီးတကလားဆွဲလန်းလို့လိန်တာသာပြီးဆွဲလန်းလို့လိန်တာဆိုတဲ့အခါကျလေရတာကိုလည်းပဲတစ်ခါထပ်ပြီးတော့ဇာဝင်ပြန်ပြီဆိုတော့အဲ့လိန်နာကိုတာယာတဲ့ဆွဲလန်းနေဟာဖြစ်ပြန်ရောလို့သူပြောကြသဘောဗျာနော်အဲ့ဒီလိုကနေပြီးတော့သူလေရတုံးကစိုးရတာငါလိန်နာပေါ်ပြန်သွားမလားတိပြန်သွားမလားနဲ့လဲစိုးရင်တာပေါ့နော်အဲ့လိုမျိုးကလည်းပဲအိတ်နေလို့တာပဲသူကလည်းစိုးရင်နေရတာပဲဒီလိုပြောရမှာပေါ့နော်သောကပရိဒေဝတွေအဲ့သောကပရိဒေဝဒုက္ခဒေါမနတာတွေဖြစ်တာကိုပဲဒုက္ခဖြစ်တာလို့ပြောတယ်ဒုက္ခဖြစ်တာလို့ပြောရမယ်အဲ့ဒုက္ခအိတ်နေတဲ့ဒုက္ခတွေတောကလည်းအိတ်နေတာပဲဘောလို့လုံတုံးကတော့တောကဖြစ်တာပေါ့လုံတုံးကတော့ပရိဒေဝလည်းဖြစ်တာပေါ့အဲဥပါယတာတွေလည်းဖြစ်မှာပေါ့နော်ဒုက္ခရောဒေါမနတာတွေလည်းဖြစ်မှာပေါ့နော်အဲ့ဖြစ်တဲ့ဖြစ်ရကဖြစ်ပြီးနေတဲ့ပြိုင်နဲ့ဘဝဆိုတာပြီးရင်ဇာတိဖြစ်သွားပြီဇဝင်သွားပြီအဲဇဝင်သွားပြီဆိုရင်တော့လေသူတောကအတိုင်းဝင်နေတာပရိဒေဝအတိုင်းဝင်နေတာလို့ပြောကြတယ်နော်ဒီတောကနဲ့ပရိဒေဝဒုက္ခဒေါမနတာဥပါယတာမတိဘူးလေမတိတဲ့အခါကျတော့အဲ့ဒါကိုဒုက္ခအရိယသစ္စာလို့ဘုရားကတော့ပြောပေးမယ်။အဲ့ဘုရားပြောတဲ့ဒုက္ခအရိယသစ္စာဆိုတာကိုတာဝန်ပုထုဇဉ်တွေကတိလို့ကိုမရဘူး။တိလို့ကိုမရဘူး။အဲ့တိလို့ကိုမရတဲ့အခါကျတော့ဒုက္ခအရိယသစ္စာကိုတိလို့မရတဲ့မတိရဟာလို့ဖြစ်သွားတော့ဒုက္ခအရိယသစ္စာမတိတာကိုတိဖို့ရန်အတွက်ဘာလို့မှလဲလို့ဆိုတဲ့အခါကျတော့အဲ့ဒီခုနကတော့လိန်နာတို့ဘာလို့ဆိုရင်လိန်နာကနေအမှန်ဖြီလိုက်ခိုးတာဆိုရင်လည်းခိုးတာနေတော့မှန်ဝန်ခံလိုက်အဲ့ဒီလိုဝန်ခံပြီးသွားပြီဖြီးပြီးသွားပြီဆိုပြီးပေါ့နော်အဲအဲ့လိုမျိုးလိုလှုပ်လိုက်ပြီးသွားလို့ရှင်ကတော့ဩခိုးတာရဲ့ဒုက္ခတို့လိန်နာရဲ့ဒုက္ခတို့ဆိုတာတွေဟောသူသိလာတယ်လိန်တော့ငါတောကတွေဖြစ်နေတာဒေါမနတတွေဖြစ်နေတာဒုက္ခတွေဖြစ်နေတာလို့ဆိုတာသူသိလာတာအဲ့ဒါကိုဒုက္ခကိုသိတယ်ဒုက္ခသိတာဟာအရိယမေဃလို့ဆိုတဲ့ခုနကတော့ဒီသမုဒိယမက္ခပေါ့နော်သမုဒိယလည်းပဲမက္ခပါပဲသူလည်းပဲအဲသမုဒိယမက်လို့ဆိုတော့အရာရဲ့ဘျောင်းပြန်ဖြစ်တဲ့ဟာအရိယမက္ခဟိုဗျာနော်အဲ့ဒီအရိယမက္ခကသမုဒိယမက်ကိုဖြီးလိုက်တာဆိုတဲ့အခါကျတော့သူ့ရဲ့တောကရပရိဒေဝတို့ကိုတိတာဗျာနော်အဲ့လိုတောကရပရိဒေဝတိသွားပြီလို့ဆိုရင်တော့ဒုက္ခကိုတိတာဖြစ်ရောဒုက္ခတိတဲ့အတွက်ဒ
ဒီဒုက္ခဖြစ်ကြောင်းဖြစ်တဲ့သမှုတရားကိုအာဒါပဲလုံးလို့ဖြစ်မှာလဲလို့ဆိုတာမျိုးဟောသူစိတ်မှာဝင်သွားပြီပေါ့နော်ဝင်သွားရင်အဲ့ဒီဒီတောကဒီခုနကဟာဘယ်လိုက်ပြီလို့ဆိုတဲ့အခါကျတော့သူကဒုက္ခငြိမ့်သွားတော့တာအဲ့နိရောဓဖြစ်သွားရောလို့ပြောကြပါလို့နော်နိဗ္ဗာန်မသိဘူးနိရောဓဖြစ်သွားတယ်ဆိုတာနိဗ္ဗာန်မလို့မသိတာဆိုတော့နိဗ္ဗာန်တကယ်အထယ်တရဖြစ်နေပြောကြမရှိဘူးအကြီးချင်းပဲသိရတာဆိုတဲ့အခါကျတော့ကဲနိဗ္ဗာန်နဲ့မတိတာလားလို့မြေဒုက္ခလည်းမတိဘူးဒုက္ခလည်းအည်ချင်းနဲ့ဖြစ်နေမှာမဟုတ်လားတောကဖြစ်တယ်လို့ပရိဒေဝဖြစ်တယ်လို့ဆိုတာအည်ချင်းပဲဖြစ်နေတာအဲ့ဒီအည်ချင်းကဘုသူ့ကြောင့်ဖြစ်တာလို့ဆိုရင်တော့သူသမှုတရားလို့ဆိုရဲလိန်တာတွေကိုခိုးတာတွေကိုတတ်တာတွေကိုဖြတ်တာတွေကိုဟောအဲ့ဓာတွေကိုအဲ့ဓာတွေကြောင့်ဖြစ်တာမဟုတ်လားလိန်တာတွေကိုခိုးတာတွေကိုတတ်တာတွေကိုဖြတ်တာတော့မဟုတ်ကဟုတ်ကတွေလှုပ်တာတွေတော့ဟုတ်တာတွေကိုမလှုပ်ဖဲနေတာတွေလို့ဆိုတာတွေကသမှုတရားတွေပဲအဲ့ဒီသမှုတရားတွေကြောင့်ဒီဒီမှာအဲ့တဲ့တောကပရိဒေဝဒုက္ခဒေါမနတာတွေဖြစ်နေရောဗျာအဲ့ဇာတိနဲ့သရမရဏနဲ့တောကပရိဒေဝဒုက္ခဒေါမနတာတွေမသိဘူးသူကအဲ့နေတာတွေကိုအဲ့နေတာတွေဖြစ်လို့သူကမသိတာဟောဗျာဒုက္ခကိုသိအောင်လောက်ရမယ်ဒုက္ခကိုသိအောင်လောက်ရမယ်ဆိုတာဒုက္ခသိဖို့ဆိုတာစဉ်းစားရုံနဲ့မရဘူးပေါ့ဒုက္ခသိဖို့အတွက်ဆိုရင်အဲ့ဒီခုနကသမုဒိယရေကိုပြောပြန်လာမှာသမုဒိယတတ်တယ်ဆိုရင်မတတ်ဘူးခိုးတယ်ဆိုရင်မခိုးဘဲနေရမယ်လိမ့်တယ်ဆိုရင်မလိမ့်ဘဲနေရမယ်လုတ်တင်တာတွေမလုတ်ဘူးမလုတ်ဘူးလို့ဆိုလို့ရှိရင်မလုတ်တင်တာတွေလုတ်တင်တာတွေကိုလုတ်ရမယ်။အဲမလုတ်ဘူးဆိုတဲ့ဟာကိုလုတ်ရမယ်။အဲမားတာတွေမလုတ်ရဘူးလို့ဆိုတာတွေမားတာတွေလုတ်တယ်လို့ဆိုတဲ့အခါကျဟောဒါတွေမားတာတွေလုတ်နေတာရောမားတာတွေမလုတ်ခဲနဲ့နေရမယ်။အဲဆိုလိုတာကတော့မလုတ်တင်တာကိုမလုတ်ရဘူးလုတ်တင်တာကိုလုတ်ရမယ်လို့ဆိုတာအရိယမဂ်ကဖြစ်သွားပြီဆိုရောဆိုအဲ့ဒီအရိယမဂ်ကဖြစ်ရင်ဒီသမုဒိယတွေပြီးအောင်ဟုတ်လား။သမုဒိယတွေပြောင်းပြန်လာပြီးပြီးကုန်တာဆိုတော့အဲ့ဒီသမုဒိယတွေပြည်တဲ့အခါကျတော့ခုနဒေါကပရိဒေဝဒုက္ခဒေါမနတာတွေကိုတိတော့တာမဟုတ်လား။ဟောအရိယမဂ္ဂအရိယမဂ္ဂသစ္စာကဘာလို့တူပွားရင်မဖြစ်သလိုဆိုရင်တော့ဒီဒုက္ခတွေတိတယ်။ဟောဒေါကပရိဒေဝဒုက္ခတွေတိတာပေါ့နော်။အဲ့ဒီဒုက္ခဒေါမနတာပရိဒေဝတွေကိုတိတဲ့အခါကျတော့သမုဒိယကိုသူနောက်ထပ်လှုပ်ခြင်းစိတ်မပေါက်တော့ဘူး။သမုဒိယကိုအဲ့ဒီခိုးတာတွေဆိုးတာတွေတတ်တာတွေဖြတ်တာတွေလိန်တာတွေကောက်တာတွေဆိုတာတွေကိုသမုဒိယတွေလို့ပြောတာဆိုတော့အဲ့ဓာတွေကိုလှုပ်ချင်စိတ်မပေါတော့ဘူးအဲ့ဓာတွေလှုပ်ချင်စိတ်မပေါတော့ဘူးဆိုတော့မလှုပ်တော့ဘူးလို့ရှင်တော့ဒုက္ခမဖြစ်တော့ငြိမ်းတော့တာမဟုတ်လားဒုက္ခនិရောဓဖြစ်တော့တာလို့ပြောရမှာပေါ့နော်ဒါအရိယတစ္ဆာ၄ချက်ပဲမဟုတ်လားအဲ့ဒီအရိယတစ္ဆာ၄ချက်မှာဒုက္ခကိုလူမသိဘူးဘာလို့လဲဆိုတော့ तू လည်းအီချင်းအဲ့ဒီချင်းဘယ်ကနေထွက်တာလဲအမှုကနေထွက်တာမဟုတ်လားတခါနိဗ္ဗာန်လည်းဘယ်သူမှမသိဘူးဘာလို့မသိအောင်ဆိုနိဗ္ဗာန်လည်းအီချင်းအဲနိဗ္ဗာန်ကဘာဖြစ်လဲဒီချမ်းတဲ့အီချင်းဘောကတော့ဒုက္ခတောကတောကပရိဒေဝဖြစ်တဲ့အီချင်းအဲ့တော့ဆိုးတဲ့အီချင်းကောင်းတဲ့အီချင်းကောင်းတဲ့အီချင်းနိဗ္ဗာန်ဆိုးတဲ့အီချင်းဒုက္ခဘောလို့ဆိုးတဲ့အီချင်းဖြစ်တာတော့အဲသူ့ရဲ့အမှုဖြစ်တဲ့မကောင်းတဲ့အမှုတွေပေါ့နော်မကောင်းတဲ့မှုဆိုတော့မာရွက်တဲ့အမှုတွေဟာဒါလည်းအဲ့ဒီမာရွက်တဲ့အမှုတွေဟာသမှုတရားတွေသမှုတရားကိုအဲ့လိုမသိဘူးသမှုတရားဆိုတာတဏှာတွေမဲနဲ့ပြောကြတာမဟုတ်လားတဏှာတယ်မလို့တဏှာတစ်ခုတည်းနဲ့ဖြစ်လို့လားဟာနဲ့အလိုရတော့တာပေါ့နော်ဘယ်တဏှာတစ်ခုတည်းဖြစ်မလို့တဏှာဆိုတာစိတ်တသိက်တရားပဲစိတ်တသိက်တရားဆိုတာစိတ်မဖြစ်ပဲနဲ့စိတ်တသိက်ဖြစ်ဘူးစိတ်ဖြစ်တယ်ဆိုစိတ်တစ်ခုတည်းဖြစ်မှလားဆိုရင်တော့စိတ်နဲ့အတူတူဖြစ်တဲ့ဖတ်တာတွေဝေဒနာတွေတင်ညာတွေအကုန်ဖြစ်မှာနော်အဲ့တော့ဘယ်နဲ့တဏှာတစ်ခုတည်းသမှုတရားဟုတ်ပါမတော့ဘူးပေါ့နော်ပြောမယ်ဆိုတော့မဟုတ်ကဟုတ်ကပြောတာတွေပြုတာတွေနေတာတွေနဲ့အတူတူဖြစ်တဲ့ဟာတွေကိုသမှုတရားလို့ပြောတာနော်တော့ကဒီခုနကတော့အဲတတ်တာတွေဖြတ်တာတွေခိုးတာတွေဆိုးတာတွေလှုပ်တင်တာတွေကိုမလှုပ်ဖဲနဲ့ရှောင်ကြနေရတွေမလှုပ်တင်တာတွေကိုလှုပ်လှုပ်ပြီးတကလာကျူးကျော်နေရတွေအဲ့ဒါတွေကသမှုတရားတွေပဲအဲ့ဒီသမှုတရားတွေကိုပွားလို့ရှင်ကတော့သူ့ရဲ့ရည်ချက်ပါထွက်လာဒုက္ခအဲ့ဒီသမှုတရားတွေကိုတတ်တဲ့ပြောပြန်လှန်တဲ့ခိုးတာဆိုးတာမလှုပ်ဘူးကွာမပေးဘဲမကမ်းဘဲမနေတာမလှုပ်ဘူးကွာငါပေးကမ်းတိုက်နေတာဆိုပေးကမ်းရမှာပေါ့မကူဘဲမညီဘဲနဲ့နေတာမလှုပ်ဘူးကွာကူညီလိုက်နေတာဆိုငါကူညီရမှာပေါ့လို့ဟောအဲ့လိုဖြစ်လာပြီဆိုတော့လှုပ်တင်တာကိုလှုပ်တယ်မလှုပ်တင်တာကိုမလှုပ်ဘူးလို့ဆိုတာအရိယမဂ္ဂဗျာနော်အဲ့ဒီအရိယမဂ္ဂကိုတရားလို့ပြောတာဗျာအဲ့ဒီအရိယမဂ္ဂတရားကိုပွားလို့ရှိရင်သူ့ရဲ့ရည်ချင်ပါတော့ဒုက္ခတွေငြိမ်းတာပေါ့နော်ဟောအဲ့မဂ္ဂတွေပွားရင်နိဗ္ဗာန်ဖြစ်တယ်အဲ့သမုဒိယတွေပွားရင်ဒုက္ခဖြစ်တယ်ဒီအချက်၄ချက်ပြောတာပဲမဟုတ်လားဒီအချက်၄ချက်ကိုပြတ်ဖို့ရန်အတွက်ဆိုရင်မဂ္ဂပွားမဲကပွားလို့ရှိရင်သမှုတရားရဲ့ပြောင်းပြန်ပွားတာကိုသမှုတရားရဲ့ပြောင်းပြန်ပွားတဲ့ခါကျဟောဒုက္ခတွေငြိမ်းရောဒုက္ခကိုသိတော့လားဒီကောင်ကသမှုတရားပွားလို့ရှိရင်
အဲသမုဒိယရဲ့အယီရှင်တွေကဒုက္ခတွေဖြစ်တာလို့အဲ့လိုသိတဲ့အခါကျဟာသမုဒိယကတော့ဘွားလို့ကိုယ်ကိုက်ဘူးဟာလို့သူကအတွေးဖြစ်သွားပြီဖြစ်သွားပြီလို့ဆိုရင်သမုဒိယကိုသူပယ်လိုက်ပြီဆိုရင်တော့ဟော तू ကတော့မကဘွားတဲ့အတွက်နေပါမယ်အဲနိရောဓပဲဖြစ်တော့တာလို့ဒီလိုပြောကြပါလို့နော်ဒါဒီအရိယတစ္ဆာလေးချက်ကိုအဲ့လိုတီးဖို့ဆိုတာကိုကိုဘယ်လိုမှမဖြစ်ဘူးဗျာပရမတ်တရားပေါ့ဗျာဘယ်လိုမှမဖြစ်ဘူးဘယ်လိုမှမဖြစ်တဲ့အတွက်ဘယ်လိုမှလည်းအရိယတစ္ဆာရှိကိုမရောက်ကြဘူးဗျာမရောက်ကြတော့အရိယတစ္ဆာဆိုတာမရှိပါဘူးပရမတ်တွေပါပဲလို့ဆိုမျိုးတစ္ဆာနှစ်ပါးတည်းရှိတာပါပရမတ်ရဲ့သမုဒိရဲ့နှစ်ခုတည်းရှိတာပါနဲ့ဟောဗျာအထက္ခရာဆရာကြီးကပြောခဲ့တော့တာဗျာနော်အဲ့ဒါနဲ့တရားကပြောတော့တာဗျာတရားပြောက်ပြီလို့ဆိုတဲ့အခါကျတော့ကောင်းတဲ့ဟာဘာလို့မှလဲအဲကောင်းတဲ့ဟာလည်းပဲတကယ်တော့သူလည်းဖြစ်ပြက်ပဲမကောင်းတဲ့ဟာလည်းဘာကြောက်ရမှာတော့မကောင်းတဲ့ဟာလည်းသူဟာသူဖြစ်ပြက်ပဲတဲ့ဟောဒီလိုပြောကြတော့တာမဟုတ်လားအဲ့တော့ပရမတ္ထတစ္ဆာသမားကတော့နောက်ဆုံးပြီးတော့ဘာမှမဟုတ်တဲ့ဖြစ်ပြက်ဆိုတာနဲ့ပဲဘာမှမရှိရစီဘူးသူကရောက်သွားတော့တာဗျာဟောအဲ့ဒါမှားကြတာပဲဗျာကျွတ်သူစီကျွတ်တို့ဗုဒ္ဓဘာသာတရားပြောက်တော့တာပဲလို့သူပြောကြပါဆိုနော်ဘုရားဝါဒတရားဘာလို့ပြောက်တာတုံးဆိုမင်းပရမတ္ထတစ္ဆာပေါ်လို့ပြောက်တာပရမတ္ထတစ္ဆာဘာလို့ပေါ်တာလို့ဆိုရင်တော့အဘိဓမ္မာပေါ်လို့ပရမတ္ထတစ္ဆာပေါ်တာအဘိဓမ္မာဘာလို့ပါတာတုံးဆိုရင်ဘုရားရဲ့အဘိဓမ္မာမဟုတ်လို့ပေါ့အဘိဓမ္မာဆိုတာဒသနာတရားပဲပေါ်လားဒသနာဆိုတာရှိတာတွေကိုမြင်တာခုပြောပါဆိုတော့စัจ java လာကြီးကိုဒီနေ့ဟိုတော့နက်ခတ်ကြီးဟိုနက်ခတ်တဲ့မှန်ပြောင်းကြီးတစ်ခုကိုသူတို့ဟိုတည်းနဲ့လွတ်ကြတယ်လို့ပြောတယ်နော်ဆိုတော့အဲ့မှန်ပြောင်းကြီးကတကယ့်ကိုအကောင်းစားပဲတဲ့အဝေးထက်အဝေးကဖြစ်တဲ့စัจ java လာတွေကိုတော့သူသိတာဖြစ်တဲ့အတွက်စัจ java လာတွေသိတော့ပဲ ਨੇ ပြောတယ်ပေါ့နော်အဲ့တော့ဘာတွေလို့ဆိုရင်တော့သူတို့ဒသနာတော့ထုတ်နေတာပဲဘာလို့ထုတ်တာတုံးလို့ဆိုတဲ့အခါကျသူတို့တကယ်ရှိတဲ့ဟာတွေကိုအခြေခံပြီးတော့မြင်ရတဲ့ဟာတဲ့အဖြစ်အပျက်တွေကိုဒီစัจ java လာကြီးဘယ်လိုစတယ်ဆိုတာကိုပြောနိုင်တော့ပဲအဖြစ်ရောက်တော့မယ်တဲ့ဟောဒီလိုပြောတယ်ပေါ့နော်ဘာလို့ဆိုတော့အချက်လက်တည်းအများကြီးအဲ့ဒီမှာမြောင်ကြီးကနေပြောတယ်တဲ့ဒါအဲလိုဖြစ်တဲ့အတွက်တို့အဲ့ဒါကိုပြောနိုင်တော့မယ်တဲ့ဒါလိုပြောတာပဲမဟုတ်လားအဲ့တော့ပြောပြဆိုရင်တော့ဒသနာတရားထုတ်ဖို့အတွက်ဆိုလို့ရှိရင်ဒသနာတရားရဲ့အခြေခံတဲ့အချက်လက်တွေကိုအကုန်လုံးစုဆောင်းရတာမဟုတ်လားဗျာအဲအဲ့လိုမျိုးလို့အခြေခံအချက်လက်လို့စုဆောင်းလို့ရတဲ့ဟာကိုအဲ့ကြတော့အတိအမြင်လောက်ပဲရှိတော့တာဖြစ်တဲ့အတွက်သူဒသနာလို့ပြောတာပေါ့နော်ဒုက္ခကိုသိပြီဆိုရင်လည်းဒသနာနိဗ္ဗာန်ကိုဆိုက်ပြီးဆိုရင်လဲဟောဒသနာလို့ဒီလိုပြောရတာပေါ့နော်သူကအကြီးချင်းနေပဲရှိတော့တာဟုတ်ဗျဟောဒါတ်ထုတ်လို့မရတော့ဘူးလေဒါအဲအဲ့လိုဖြစ်တော့တာဗျအဲ့တော့ပြောမစင်တော့ဒီချင်းနေဖြစ်ဖို့ရန်အတွက်ဆိုလို့ရှိရင်ခုနတော့ဘုရားဟောခဲ့တဲ့သူပထမဆုံးစသိခဲ့တယ်ဆိုတော့ဝိဇာပစ္စယတင်္ခါရတင်္ခါရပစ္စယဝိညာဏဝိညာဏပစ္စယနာမရူပံဆက်ရှိပြန်ပေါ့နော်အဲ့ရပြီးသွားတဲ့ခါကျဒုက္ခဒုံနဲ့သူပါရတာတံပွန်းဒီဆိုတော့နေကုန်းချုပ်သွားပြီနေကုန်းချုပ်သွားတော့ကျုပ်ကဘယ်လိုလုပ်ပြီးလဲရမယ်မှန်းတော့မသိဘူးရနော်တကယ်တော့ကျုပ်ကတော့ပဋိသတ်ဒုဘကိုတော်တော်စောစောစီတော့ကနေပြီးတော့စတင်ပေးတဲ့ခါကျတော့အဲ့လိုပဲဇာတိဇရာမရဏပစ္စယဝိဇာလို့ကျုပ်ဒီလိုပြန်တင်ပေးရတာပေါ့ဗျာဘာလို့ဆိုတော့အချက်လက်ကလေးနည်းနည်းသိတယ်နည်းနည်းသိတာဘာလဲဆိုသရမရဏမௌဆာယပိလိဒါနမဘိနတော်လို့ဇာလေးတွေ့တယ်။သရမရဏတွေကတွေ့ဝေစီတယ်တဲ့။အဲ့တွေ့ဝေစီတာဆိုတော့အဲ့တွေ့ဝေမှုကနေပြီးတော့အဲမௌဆာယပိလိဒါအဲ့ဒီအဲတွေ့ဝေတာတွေကနှိမ့်ဆက်တာခံရတဲ့အခါကျတော့အာတဝါနံသမုပ္ပါဒါဆိုဟောအာတဝါအတွားတွေဖြစ်တယ်လို့ဆိုတော့ဝိဇာသဘောတွေဝိဇာသဖြစ်ဝိဇာဖြစ်တယ်လို့ပြောတာမဟုတ်လား။ဆိုတော့လေရမှာဝိဇ္ဇာပစ္စယသင်္ခါရလို့ပြောသလိုဇာတိဇရာမရဏပစ္စယဝိဇ္ဇာလို့ပြောရမှာအဲ့လိုမျိုးကလည်းမလဲတာဘူးဗျတော့မလဲတတ်ကြဘူးဇာတိဇရာမရဏပစ္စယဝိဇ္ဇာလို့ဘယ်သူမှမပြောဘူးဟုတ်နော်တကယ်တော့ဇာတိဇရာမရဏဖြစ်လို့ဒါလည်းဝိဇ္ဇာပြန်ဖြစ်တာဝိဇ္ဇာဖြစ်လို့ဒါလည်းသင်္ခါရတွေဝိညာဉ်တွေနာယုတ်တွေတလာရနာတွေဖတ်တာတွေဝေနာတွေဖြစ်တာပေါ့ဗျာဒါဆိုရင်ဇာတိဇရာမရဏဖြစ်တာပေါ့နော်အဲ့ဒီဇာတိဇရာမရဏဖြစ်တဲ့အတွက်ဝိဇ္ဇာတခါသတိဇရာမရဏကနေကျေစုပြုလိုက်လို့ဝိဇာဆိုတာဖြစ်လာတာဝိဇာသူ့ဘာသူဖြစ်တာမဟုတ်ဘူးဟုတ်ပါတော့အဲ့ဒါမိုးကုတ်ဆရာတို့ကြီးကတော့ပြောတော့ဝိဇာကိုသူကမှလောက်တာမဟုတ်ဘူးတဲ့ဝိဇာသူ့ဘာသူဖြစ်တာတဲ့ဝိဇာကနေပြီးတော့တင်္ခါရဖြစ်တင်္ခါရကိုဖြစ်စေတယ်လို့ဆိုတာတကယ်ကျတော့တဲ့ဝိဇာတင်္ခါရကိုမလောက်တတ်ပါဘူးတဲ့အော်ဒီလိုပြောတော့ဖြစ်ပြီးပြတ်တာပဲဝိဇာလည်းဖြစ်ပြီးပြတ်တာပဲတင်္ခါရလည်းဖြစ်ပြီးပြတ်တာပဲသူ့ဘာသူဖြစ်ပြီးသူ့ဘာသူပြတ်တာလည်းဒီလိုမျိုးလို့ပြောတာနော်
ဘာမှသူတို့ကကျေးဇူးပြုတာမရှိဘူးပေါ့ဗျာလက်သမားကနေပြီးတော့ကျေးဇူးမပြုရင်ဒီအဆောက်အဦဆိုတာမပြုဘူးမဟုတ်လားလူတွေကသာကျေးဇူးမပြုရင်လူလည်းမမွေးဘူးမဟုတ်လားအဲ့လိုယောက်ျားနဲ့မိန်းမနဲ့ကျေးဇူးပြုကြလို့ဒါလည်းလူမွေးလာတယ်ပေါ့ဗျာနော်အဲ့လိုပဲဘာဖြစ်ဖြစ်မလုပ်ခဲနဲ့ရတာမဖြစ်ဘူးဖြစ်တာတွေကတော့လုံးလုံးကြီးပဲဖြစ်တာလို့ဆိုတဲ့ကြတော့ဒီအဝိဇ္ဇာလည်းပဲဘာလို့ဝိဇ္ဇာဖြစ်တာဆုံးလို့မင်းလို့ရှင်အဲတူရလဲသရမဏနာကြောင့်ဖြစ်တာလို့ပြောကြသူော်နော်အဲဒီသရမဏနာဘာလို့ကြောင့်ဖြစ်တာတော့လို့မေးရင်လဲအဲ့ဒီအဝိဇ္ဇာကနေသွားလိုက်တဲ့တခါတည်းဘဝကြောင့်ဖြစ်တာလို့ဟောဒါဘဝဇာတိကြောင့်ဖြစ်တာပေါ့သူဒီလိုချာလဲနေတယ်လို့ဆိုတာဟိုရိသတ်ဘောဘကိုလဲမှန်းတောင်တိတ်မသိကြဘူးကနော်အဲ့ဒီလိုလဲတဲ့ဖြစ်ရတာပြောမစင်တော့သဘောတရားဖြစ်ရတယ်ဖြစ်တဲ့အတွက်အမြင်နေပေါ့ဗျာနော်အဲ့အမြင်နေဆိုတာဘာအတွက်အဲ့ဒီအမြင်တွေကအဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဏနဲ့ဘာလို့အဲ့ဒီအမြင်တွေကိုမြင်ရတာတုံးလို့မေးလို့ရှိရင်လူတွေဟာတယောက်နဲ့တယောက်အဲမခိုးကြမထိုးကြမတတ်ကြမဖြတ်ကြဖို့ရန်အတွက်စည်းကမ်းလိုတယ်စည်းကမ်းမရှိလို့ရှိရင်လူတွေရှုပ်ထွေးပြီးတကလားသွေးချောင်းစီးနေကြလိမ့်မယ်တတ်နေကြဖြတ်နေကြလိမ့်မယ်အဲဒုတ်ချစ်ဒုတ်ရိုက်နေတဲ့အတွက်ဖူးနေကြရောင်းနေကြလိမ့်မယ်လူတွေဟာဘယ်လိုမှကောင်းမှုမတတ်ရှင်လို့ရမှာမဟုတ်ဘူးအဲ့လိုဆိုတဲ့အခါကျဟာတယောက်နဲ့တယောက်မတတ်ကြနဲ့ဟာတယောက်နဲ့တယောက်မခိုးကြနဲ့ဟာမလေညာနဲ့ဟာမကောက်ကြနဲ့ဟာနဲ့တကယ်လို့ခိုးတာဆိုတာတတ်တာဖြတ်တာလေနာကောက်တာလှုပ်ရင်တော့မတို့ကနေပြီးတော့တရားစီရင်ပြီးအပြစ်ပေးမယ်လူမှုတရားရုံးနေလောက်ရတာမဟုတ်လားဗျာလူမှုတရားရုံးနေကဘာစီရင်တာတုံးလို့မရင်လူမှုစီမင်းကိုကြော်လားမကြော်ဘူးလားစီမင်းတာစီရင်တာပဲပေါ့ဗျာဟောဒီလိုဆိုရင်တရားတွေကလူမှုတရားတွေပဲလူလောကရဲ့တရားတွေပဲလို့ဒီလိုပြောရမှာပေါ့နော်လူလောကရဲ့တရားတွေဖြစ်ကြတာ ਨੇ ဗုဒ္ဓဘာသာတရားအဲ့ဒါမဟုတ်ဘူးလားဟုတ်ဘူးအဲဗုဒ္ဓဘာသာတရားကဘာတုံးလို့ဆိုရင်အဲလူတရားတွေလူတရားတွေတရားလို့သတ်မှတ်နိုင်ပေမဲ့ဒီတရားကိုမကျူးကျော်အောင်ကြတော့လူတွေမစောင့်ထိန်နိုင်ကြဘူးမစောင့်ထိန်နိုင်တဲ့အခါကျကျူးကျော်ကြပြီဆိုတော့တယောက်နဲ့တယောက်ကလည်းမငြင်းအေးကြဘူးအဲမငြင်းတော့ဘာဖြစ်လဲဆိုရင်ဒုက္ခတွေရောက်နေကြတယ်အဲလိုမျိုးလို့မဖြစ်အောင်တွေ့အလူမူတရားကိုလူတွေစောင့်ထိန်နိုင်အောင်အတွက်ဒသနာလိုလာတယ်ပေါ့ဒသနာမရရင်ဘုရားရဲ့ဒသနာမရရင်အလူမူတွေကိုဒါမစောင့်ထိန်နိုင်ဘူးအဲခရိယံလည်းပဲအဲ့ဒီတိုင်းပဲသူတို့ရဲ့သာဝယဘုရားဆိုတဲ့အရာကိုသူတို့ဒသနာအဖြစ်နဲ့ပြလိုက်တယ်မွတ်စလင်လည်းဒီတိုင်းဟိန္ဒူကလည်းဒီတိုင်းပဲဘုရားတွေပြလိုက်တယ်သူတို့ဘုရားတွေကနေသတ်မှတ်ထားတာတဲ့ဒါတွေကအဲသတ်မှတ်ထားတဲ့ဟာအတိုင်းမလိုက်နိုင်ဘူးဆိုရင်တော့သူတို့ဘုရားတွေကနေပြီးတော့ငဲဦးတဲ့ထည့်ပြီးတော့ဖြောက်ပြက်ပြင်းမတကယ်လို့မှလိုက်နာလို့ရှင်တော့သူ့ချီးမြှင့်မှာပေါ့အဲ့ဒီလိုမျိုးလို့ဒါခရိယန်တို့မွတ်စလင်တို့ဟိန္ဒူတို့ရဲ့ဒသနာဘုရားဒသနာပေါ့ဗျာကျွတ်တို့ကတော့အဲ့ဒီဒသနာမဟုတ်ဘူးကျွတ်တို့ကတော့ဘုရားဒသနာမဟုတ်ပဲတရားဒသနာပဲတရားဒသနာဘာပြောလဲဆိုတော့အေးဟောဒီလိုမျိုးလို့ဒီမာယွန်းနာလှုပ်လို့ရှိရင်အဲ့မာယွန်းနာကိုပြန်ဖြီမပြစ်လို့ရှိရင်အဲ့မာယွန်းနာကနေပြီးတော့အဝိဇ္ဇာဖြစ်တယ်အဲ့ဒီအဝိဇ္ဇာကနေသင်္ခါရဝိညာဉ်နဲ့ယူတက်လိုက်ရင်တော့ဖသဝိညာဉ်တွေဟောဖြစ်ဒါလဲနေတာဟာလူမှုလူဟိုတဲ့အဖြစ်တွေအမမအယွင်းယွင်းအဖြစ်တွေလဲနေတာဖြစ်တယ်ဒါကြောင့်မို့လို့လူတွေမမာပဲမနေနိုင်တာဖြစ်တယ်တဲ့ဘုရားရဲ့ဒသနာပေါ့ဗျာအဲ့ဒီဘုရားရဲ့ဒသနာကပြောပြစင်တော့လူတွေကျင့်သုံးရမယ်လူတရားတွေကိုလူတရားတွေဟိုတော့ဖြင့်အဲလူကတော့လောကပေါ့နော်အဲ့ဒီလူတရားဆိုတာလူစောင့်ရှောက်မယ်အရာဖြစ်တဲ့အတွက်လူပစ္စည်းဥစ္စာပေါ့နော်လူပစ္စည်းဥစ္စာဖြစ်တဲ့အတွက်သူ့လောကဤလို့ပြောဤဆိုပစ္စည်းပဲလို့ပြောကြပါလို့ရတော့အဲခုနကလူဆောင်ရှောက်အောင်မဲ့တရားတွေကလောကီတွေလူဆောင်ရှောက်အောင်မဲ့တရားကိုအဲလိုက်နာနိုင်ဖို့ရန်အတွက်ဟောပြောချက်တွေကိုလိုက်နာတာတွေကတော့ဒသနာတွေပေါ့အဲ့ဒီဒသနာတွေဟာခရိယံကလည်းဒသနာပဲသူ့ဒသနာတိတ်တိတ်ကလေးသူတို့ပဲရှိတယ်လို့မှတ်တယ်မဟုတ်လားမွတ်စလင်ဒသနာလည်းတိတ်တိတ်လေးဟိန္ဒူဒသနာတိတ်တိတ်လေးပဲသူတို့ကလည်းပဲဣန္ဒြနိမာနာဘုရားကနေပြီးတော့ဖန်ဆင်းထားတဲ့ဘုရားကြီးသုံးစုအဲဘုရားကြီးသုံးစုကနေပြီးတော့ပြည်ညတ်ခဲ့လို့ဘုလို့ပြမာတို့ဘိရှနုတို့ဆိုတာတွေပေါ့ဗျာနော်အဲ့ဒါတွေကနေပြီးတော့သူတို့ကလူကိုတခါလည်းဖန်ဆင်းလိုက်တာဆိုတော့အဲအဲ့လိုဆိုတဲ့အခါကျတော့အဲ့ဘုရားရဲ့ပြည်ညတ်ချက်အတိုင်းလူကလိုက်နာမလိုက်နာရင်ဘုရားကနေပြီးတော့ငဲချပြပါအဲသူတို့ကတော့ဘုရားတွေနဲ့ပဲဒသနာလုပ်ထားတယ်ဟောဗုဒ္ဓဘုရားကတော့ဘုရားတဲ့ဒသနာမလုပ်ဘူးဘုရားနဲ့ဒသနာမလုပ်ဖက်နဲ့အတိမြင်တဲ့ဒသနာလုပ်တယ်အတိမြင်ပါဆိုဟောဒီမာယွင်းနဲ့ဖြစ်ရတဲ့လဲနေတာဟာဘယ်မှာလဲအောင်ဆိုလူမှာလဲနေတာဟုတ်တာပေါ့လူမှာကတော့လှုပ်ပြီးနောက်ဖတ်သားချက်တွေကလည်းရှိနေတာဆိုတော့
အဲလှုပ်တာကတော့အဲဆော်ဝဲသွင်းတာလို့ခေါ်မှာပေါ့နော်ဆော်ဝဲသွင်းပြီလို့ဆိုရင်ကလည်းခါကြတော့လူဒီမှာဆော်ဝဲကကြံခဲ့တာဆိုတော့ဟောတကယ်ကြံခဲ့တာကြီးကလည်းထင်ရှားနေတာပဲအဲ့ကြံခဲ့တာကြီးကနောက်ထပ်အဲ့ဒါမျိုးလှုပ်เสียကြုံလာပြန်ပြီဆိုရင်သူကလှုပ်လာပြန်ပြီပေါ့ဟောလှုပ်ချင်လာပြီလှုပ်လာတယ်ပေါ့နော်ဟောဒီလိုဆိုရင်လူတွေမှာမှားယွင်းကြတာတွေလှုပ်နေတာလည်းပဲဒါသူဟိုရင်းနဲ့လှုပ်နေတာပဲပေါ့သူရဲ့ဆော်ဝဲနဲ့လှုပ်နေတာပဲပေါ့အဲဆော်ဝဲလို့ကျွတ်တို့ဖះလည်းပဲမပြောတတ်ခဲ့ပြီမဲ့အဲဆော်ဝဲကိုလက်ခံတဲ့ဟာဝဲလို့လည်းအုံတော့ကိုလည်းမပြောတတ်ခဲ့ပြီမဲ့သူအဲ့ဒါလေပတ်တာအကြောင်းတော့ဖြစ်သူစဉ်းစားမိသွားတယ်အဲ့ဒါစဉ်းစားမိတာလည်းပဲဘာကစဉ်းစားမိတာလဲလို့ဆိုတော့သူဖြစ်သမျှတွေကိုအကြောင်းပြန်ပြန်ရှာတာအကြောင်းပြန်ပြန်ရှာတယ်ဆိုတာခင်ဗျားတို့ဒေါက်တာဘွဲရအောင်ပညာတွေတင်လိုက်တယ်ဆိုတာဟာဘာတွေလို့ဆိုရင်ဒီယောဂဖြစ်ဘာကြောင့်ဖြစ်တာလဲဒါရှာတာပဲမဟုတ်လားဒီယောဂပျောက်ဘာဖြစ်လို့ပျောက်တာလဲဒီယောဂကိုပျောက်အောင်ဘာလုပ်အောင်မလဲအဲအဲဘာဘယ်ဟာကိုလုပ်အောင်မလဲအကြောင်းပေါ့ဗျာနော်ပျောက်စီတဲ့အကြောင်းကိုရှာရမယ်အဲ့လိုရဲ့အကြောင်းနဲ့အလိုလုပ်တာဟာဒါတဒ္ဒနာတွေပဲဗျာနော်အဲအဲ့ဒီဟာကိုပါဠိကပဲလို့ဆိုသဟေတုကဝါဒလို့ပြောရပါပေါ့နော်အဲအကြောင်းမဲ့လုပ်တာတွေကြတော့အဟေတုကဝါဒလို့သူတို့ပြောရမှာပေါ့နော်ဘီရင်ကဆိုလို့ရှိရင်ရေတရားခြေလိုက်ပင်တာပြောက်ပဲဟုတ်တော့အဲဘာလေးလှုပ်လိုက်လို့ရှင်တော့မင်းတော့ဒါမပြောက်ဘူးဖြစ်လိမ့်မယ်အစရှိပြီးရဲ့အဲ့လိုမျိုးလို့အကြောင်းရှိပဲနဲ့စိတ်နဲ့ပဲပြောနေတာပေါ့ဗျာနော်အဲ့ဒါလိုပဲမင်းငါတဲ့ထွက်လေဝင်လေရှုနေပါဗျာအဲမင်းကောင်းသွားလိမ့်မယ်ဒီလိုမျိုးလို့လို့တို့ကတပြောတို့ဒသနာကဒသနာလည်းမဟုတ်ဘူးဗျာနော်အကြောင်းပဲဝါဒတွေပြောနေတာအကြောင်းပဲဝါဒတွေပြောနေတဲ့ခါကျသူတို့ရဲ့အမြင်တွေကကောက်တိကောက်ကွေတွေဖြစ်ကုန်ရောမှတ်တိမာရွေတွေဖြစ်ကုန်ရောဗျာအဲဗုဒ္ဓရဲ့အရာကတော့အကြောင်းရှိရှိတိုင်းလိုက်ပြီးတော့သူကပြောတာဖြစ်တဲ့အတွက်သူဟာတော့ဘယ်လိုမှမလွယ်ဘူးမချော်ဘူးပေါ့ဗျာတော့အဲအဲ့ဒါကိုဗုဒ္ဓရဲ့တဒ္ဒနာဟာဗုဒ္ဓတရားပဲဗုဒ္ဓဘာသာတရားဗုဒ္ဓဘာသာတရားဆိုတာမတတ်ကောင်းဘူးလို့လည်းမပြောလေနဲ့အမှတ်လေနဲ့မခိုးကောင်းဘူးလို့လည်းမမှတ်လေနဲ့မခိုးကောင်းဘူးမတတ်ကောင်းဘူးဆိုတာဗုဒ္ဓကပြင်ညာခဲ့တာမဟုတ်ဘူးလူတွေကကိုကတယောက်နဲ့တယောက်မတကောင်းဘူးကိုကောင်ဘူးတတ်ရင်တော့အဲ့လိုအပြစ်ပေးမှာနော်ခိုးရင်တော့အပြစ်ပေးမှာနော်နဲ့လူတွေကတတ်မှတ်ထားတာမဟုတ်လားအဲ့လိုဆိုတော့လူအဖွဲ့အစည်းဖြစ်ဖို့ရန်အတွက်ဆိုရင်ဒီစည်းကမ်းကိုလူတွေချခဲ့တာအဲ့လူတွေချခဲ့တဲ့ဟာကိုလူတွေကမလိုက်နာနိုင်တဲ့အခါကျတော့ခရီးရန်လည်းပေါ်ရတယ်မွတ်စလင်လည်းပေါ်ရတယ်ဟိန္ဒူကလည်းပေါ်ရတယ်ပေါ်တဲ့အခါမှာတကယ်အရှိနဲ့ပေါ်ရလားဆိုအရှိနဲ့ပေါ်တာမဟုတ်ဘူးသူတို့စိတ်ထဲအထင်နဲ့ပြောတော့တာပေါ့နော်ဗုဒ္ဓကြတဲ့အခါကျတော့အထင်နဲ့ပြောတာမဟုတ်ဘူးတကယ်ကိုအရှိရရဲ့အတိုင်းထွားအတိုင်းသူကအကြောင်းကျိုးတွေမြင်ပြီးတော့ဗောနော်အဲ့လိုပြောတာဖြစ်တဲ့အတွက် तू ကတော့တာဟေတုကဝါဒအကြောင်းရှိရှိဝါဒဗောဟိုအရေကတော့အာဟေတုကဝါဒအကြောင်းမရှိတဲ့ဝါဒစိတ်ပဲဆရာပဲသူတို့ကတည်ပြီးတော့စိတ်မဲ့အဲ့ပဲညွတ်ထားပါဖြစ်မှာပါနဲ့ဆိုတာပြောတာမဟုတ်လားအဲ့လိုဆိုတဲ့အခါကျတော့စိတ်ပဲလှုပ်ကြတာပဲလေစိတ်လှုပ်တော့လဲအတော်များများတော့လဲပဲစိတ်တော့တော့လဲပါတော့ပါကြတာဗောနော်ကြောက်ကြမရှိဘူးပဲလို့လဲကြောက်ကြရှိတယ်လို့ခြောက်လိုက်ကျွတ်လို့လည်းကြောက်တာပဲမဟုတ်လား။ဟောအဲ့လိုပဲပါသွားတာပေါ့စိတ်ကတော့ဒါမှလို့စိတ်ကြည်တယ်ပြီးတာပေါ့ပဲနဲ့ကတော့တကယ်ဖြစ်ကတော့တကယ်ရုပ်တရားလည်းရှိနေတာဆိုတဲ့အခါကျတော့တကယ်ကြောက်ပြီမယ်လို့လည်းခြောက်တာကတော့မခံရပါဘူးပြတော့ဟောအဲ့လိုဖြစ်တာပေါ့ဒါ။အဲ့ဒီမှာတိတ်ကိုစိတ်တစားဖြစ်သွားပြီဆိုရင်ခြောက်တာလည်းခံရပြီ။တကယ်မြင်လာပြီတစ်သေးရုပ်ကမြင်ပါတယ်နဲ့ကိုလည်းဟောဖြစ်ကုန်ဟောပြတော့အဲ့ဒါတွေကဘာတွေလဲဆိုတော့စိတ်တွေပွားလွန်းထားလို့ပဲလို့ပြောမှာပေါ့နော်မဟုတ်တာတွေပွားရင်ပွားလွန်းတော့လည်းပဲတကယ်မရှိပြီပဲစိတ်ကနေမြင်တယ်ဗျာတကယ်မရှိပြီပဲနားလည်းကြားတယ်ဗျာဟုတ်ပါတော့အတန်းအဖြစ်မရှိဘူးမရှိပြီပဲလည်းသူနားမှာကြားတယ်ဗျာအဲတကယ်အနတ်နေအရသာတွေမရှိဘူးလည်းအနတ်နေကဘာမှမရှိဘူးပဲလို့လည်းမလေသူအဖြစ်ပုံစံနဲ့ညင်နန်းနေပါဗျာရေပွေးတော့မွေးခြင်းလည်းပွေးနေပါဗျာအဲတကယ်နန်းညမွေးကြတယ်လို့ဆိုမျိုးသူဖြစ်တာပဲမဟုတ်လားအဲ့ဒီကပြောစင်တော့စိတ်တစားတွေလို့သူပြောကြပါလို့เนาะကြောက်ကြမဟုတ်တာတွေလည်းကြောက်တယ်မက်ဆရာမဟုတ်တာတွေလည်းမက်တယ်ဒါအဲကြောက်ကြမဟုတ်တာတွေကြောက်တာမက်ဆရာမဟုတ်တာတွေမက်တာကိုပြန်ဖြီရမယ်ဆိုပြီးတော့ဘုရားကတော့ကြာရတဲ့နာပြန်ပြီးတော့ခုနဒီတဒ္ဒနာကိုအကြောင်းနဲ့ရှိရှိနဲ့ပြန်ဖြီတာပေါ့เนาะအဲ့လိုပြန်ဖြီတဲ့အခါကျတော့အကုန်လုံးအမှန်နဲ့အတိုင်းရည်တည်သွားကြတဲ့အခါကျတော့လူတွေမှာငြင်းချမ်းကုန်ကြတာပေါ့เนาะတမှုတရားတွေကမဖြစ်တော့ဘူးလို့ဆိုတဲ့အခါကျအဲ့တမှုတရားတွေကအီချင်းဖြစ်နေဖြစ်စီတာဒုက္ခတွေအဲအရိယမဂ္ဂတွေကတော့ဟောသူကတော့တခါတည်းအီချင်းဖြစ်နေဖြစ်စီတာတော့သူ့ပွားလို့ရှိရင်ဒုက္ခငြိမ့်တာတွေဒ
တို့ကငိမ့်တာတွေဆိုတာရောက်ကိုရောက်မှာလို့ပြောကြသဘောเนาะအရိယာမက်ကဝါရင်ပေါ့ဗျာဟုတ်လို့လို့ဆိုရင်တော့ဒီသလတ်တော်ကိုပြောရလို့ရံဘောနေလာတယ်ဆိုရင်သလတ်တော်ရောက်တာပဲလာရတဲ့နဲ့မရောက်ဘူးဆိုတာရှိကုန်မရှိဘူးဟုတ်နော်အဲ့ဒါလိုပဲကျွတ်တို့တွေအရိယာမက်ကပွားတယ်ဆိုရင်ဒုက္ခငိမ့်ရစီရောက်ကိုရောက်မှာပဲဒုက္ခငိမ့်ရစီမရောက်ဘူးလို့ဆိုလို့ရှိရင်တော့အရိယာမက်ကပွားတာချော်လို့ပဲမရောက်တာပဲပေါ့နော်သွားရင်ကတော့သွားတဲ့နေရာကိုရောက်ကိုရောက်ပဲသွားတဲ့နေရာကိုရောက်ခဲ့တာနဲ့ဟာဘယ်ရောက်မှမသိဘူးညာရောက်မှမသိဘူးနဲ့မသိနုံးတာရှောက်ဖြစ်ပြီဆိုရင်တော့အဲ့ဒါတော့မကြိုက်ဘူးလို့သူပြောကြလို့ပေါ့နော်သွားရင်ရောက်မှာပေါ့လောက်ရင်လည်းဖြစ်မှာပေါ့အဲလောက်ခဲ့တာနဲ့မဖြစ်ဘူးဆိုတာရှိကုန်မရှိဘူးလွဲချော်ရင်တော့မဖြစ်ဘူးပေါ့တက်မှတ်နေရင်တော့လောက်တဲ့အတိုင်းကတော့ဖြစ်မှာပဲလို့သူပြောမှာပေါ့နော်အဲ့တော့အကုန်လုံးကိုတက်တက်မှတ်မှတ်တွေနဲ့လောက်ရက်တွေကြီးတဲ့ဘုရားကနေညွန်ပြတာဆိုတော့ဟောအဲ့ဒီဖြစ်ရတဲ့ကတော့တို့ရဲ့ဗုဒ္ဓဘာသာတရားဆိုတာဟာဟောဒီအရိယမဂ္ဂတရားပဲဗျာเนาะအဲ့တော့ပြောမစင်တော့ဒသနတရားပဲလို့ပြောကြဆိုเนาะအဲ့တော့ဒသနတရားကိုတရားလို့ခေါ်မှမသိတာပါလို့ဆိုတော့လူတရားလူလောကရဲ့တရားကိုတရားလို့မှတ်နေတဲ့အခါကျတော့ဒသနတရားကိုတရားမှမမှတ်တော့ဘူးဗျာအခရိယန်လည်းဒီတိုင်းမု슬လင်တွေဟိန္ဒူတွေလည်းဒီတိုင်းပဲသူတို့မတတ်ရတာမခိုးရတာတွေကိုတရားတွေလို့သူတို့ပတ်တာဗျာเนาะတကယ်တော့သူတို့ဘုရားသခင်နောက်ကိုကောက်ကောက်လိုက်ပြီးတော့နေနေတာမှအာခရိယန်တရားမွတ်စလင်တရားဟိန္ဒူတရားလို့ပြောရမှာပေါ့နော်ကောက်ကောက်လိုက်တော့ဘာဖြစ်တယ်လဲစဉ်းတော့မတတ်ပြီးတော့ဘူးခိုးပြီးတော့မလေးပြီးတော့ဘူးပေါ့နော်အဲမတတ်တာမခိုးတာမလေးတာတွေကတကယ်တော့အပဒနာတွေဒါနတရားမဟုတ်ဘူးခရိယန်ရဲ့ပေါ့နော်အဲကျုပ်တို့ဗုဒ္ဓဘာသာတွေကလည်းမတတ်တာမခိုးတာတွေမလေးတာတွေကပဒနာတရားမဟုတ်ဘူးအပဒနာတရားပဒနာတရားကတော့ကျုပ်တို့ရဲ့တကယ်ဗုဒ္ဓရဲ့ဒသနာတရားဖြစ်တယ်ကံရဲ့ဝိဘက်ရဲ့ကိလေသာရဲ့ဒီသုံးခုရဲ့လေပတ်တာကိုကျွတ်တို့တည်ရလိမ့်မယ်ဒီသုံးခုလေပတ်တာတိပြီးသွားပြီဆိုရင်အဲတကယ်ပဲဒါဘာလို့ဖြစ်သွားပြီဘုရားတရားကိုတိသွားပြီဖြစ်တဲ့အတွက်ခုနအပ္ပဒါတွေကဘယ်လိုဝမ်းဖြစ်တော့မဟုတ်တဲ့ဟာတွေပေါ့ဗျာအဲဒါပဲဗျာနော်အဲဒါတော့တကယ်ကိုအမှန်တရားပဲဗျာကျွတ်တို့လည်းလုံရင်းလုံရင်းလုံရင်းကနေမှတိုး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 ပြီးတော့ပိုးပိုးပြီးတော့တိတည်လာတာဗျာနော်အဖေကဘာပြောလဲဆိုတော့အနိကဇာတိတသရံတန္တာဝိတံအနိဖိတံ ਨੇ ပြောတယ်ပေါ့ဗျာနော်ရှေးကတော့ဘာပြောမှလည်းမသိပါဘူးဒါဖေကရှ िख ိုးတာပဲရှိတယ်ဘုန်းကြီးတွေလည်းပဲအနိကဇာတင်နေဆိုဒါအစာစုရွကြတာပါပဲဘာပြောမှဘုန်းကြီးတွေလည်းမသိပါဘူးဗျာသူတို့အနေပေးထားတာကြည့်လိုက်ချင်းအဖေသူတို့ရဲ့အထက်ကရာဆရာပေးတဲ့အတိုင်းပေးထားကြည့်လိုက်ချင်းအဖေဘာပြောတာမှန်းကိုမသိဘူးဗျာအာနောက်ကြတဲ့အခါကျတော့ဩဇတ်တီလဲနေတာကြီးတဲ့အဲ့ဒါထဲမှာပြေးနေရတာတဲ့လူတွေအဲ့ဒါကိုလည်းတို့ဖြစ်မသိပါဘူးနဲ့ပြေးတာနေရတယ်အဲ့တော့ဘုရားပြောတဲ့စကားတော့အဲ့မသိပါဘူးနဲ့ဗျမသိပါဘူးဆိုတော့အဲဒါကြီးကတော့ကောင်းသေးပါဘူးဆိုပြီးတော့တခါတည်းဒီဇက်ဘာကြောင့်လဲတာလဲလို့ဆိုတော့သူရှာတယ်တဲ့ရှာတဲ့အခါကျတော့လေသူရှာတာမမှန်တဲ့အခါကျတော့လေတခါပိုးပြီးတော့ဒုက္ခဇက်ကပိုးလဲတာတဲ့ဗျအဲအဲ့လိုပဲလူရင်းကနေမှနောက်ကြတဲ့အခါကျတော့ဇက်လေတာကိုတိသွားရောလေဇက်လေတာကိုတိသွားတဲ့အခါကျတော့ဟောဇက်ကနောက်ထပ်ဇက်လေတာဇက်အိမ်မဆောက်တော့ဘူးလေဗျာဇက်အိမ်မဆောက်တော့ဘူးဆောက်ပြီးသားဇက်အိမ်နေတော့ရှိနေတာပေါ့နော်ဆောက်ပြီးသားဇက်အိမ်နေမှာအချင်းတွေကလည်းမကောင်းရင်းတွေကလည်းမကောင်းအဲ့လိုဖြစ်မှာပေါ့နော်အဲနောက်ကြတဲ့အခါကျတော့တကယ်လို့သာအဲဇက်လေတာကိုတိသွားပြီးပြီဆိုရင်နောက်ထပ်သူကနေပြီးတော့အဲ့ဒီဇက်လေနေတာရဲ့ဟာကိုပြောင်းပြန်လဲလိုက်တဲ့အခါတော့အဲဇက်ကမလဲတော့ရုံနဲ့မကပဲလဲပြီးသားအဟောင်းနေရဲ့မှားရွက်နေတဲ့ဟာတွေကိုဖျက်ဆီးပြစ်လိုက်ပြီတဲ့အဲ့တစ်တခါလဲကောင်းမွန်တဲ့ဟာတွေကိုဆောက်လိုက်ပြီဆိုတာဇက်မလဲတဲ့ဇက်အိမ်ကိုဆောက်ပြီပေါ့ဟောအဲ့လိုဆောက်တဲ့အခါကျသူနောက်ဆုံးပြီးတနာကုန်နေဆိုတော့သူပြောသွားတာနော်ဒါသူ့ရဲ့ဥဒန်းစကားလို့ပြောတယ်ဥဒန်းဆိုတာကြပြားပါပဲဗျာနော်အဲကြပြားဥဒန်းကိုဘယ်တော့ကပြောတာလို့ဆိုရင်တော့သူဖျားညတော့ကဖြစ်တယ်လို့ဆိုလို့ရှိရင်မနေ့ကျတော့ပြောတာဗျာဒါပြင်းနေညကသူဖျားဖြစ်တယ်။ဒါပြကျော်တရက်နေမနဲ့ကြတော့ဟောအစဆုံးအဲ့ဒီကြပြာကိုသူရွတ်တာပဲဗျာ။သူဘုသူ့မှာဟောတာမဟုတ်ဘူး။သူ့ဘာသာသူပါဇက်ထဲပေါ်လာတာကိုရွတ်တာဥဒန်းလို့ခေါ်တာပေါ့နော်။အာဒီဥဒန်းစကားကလည်းအတော့ကိုတရားမှန်ကိုပြတဲ့ဟာပဲလို့။ဒါပေမဲ့ဘသူမှကိုမသိကြဘူးလို့ကိုဟောပြောရတော့မှာပေါ့ဗျာနော်။အဲ့တော့တတ်နိုင်သမျှအထိဘယ်သူဖြစ်ဖြစ်ဇက်ကတော့လဲတယ်။ဇက်လဲတယ်လို့ဆိုတာလည်းပဲဇက်ဆိုတာဘာတော့လို့ဆိုတော့မဟုတ်တာတွေလုတ်တာကြောင့်ဖြစ်တဲ့ဖြစ်ရကိုပါဇက်လို့ပြောတာပါဟုတ်တာလုတ်တာကြောင့်ဖြစ်တဲ့ဖြစ်ရကြတော့ဇက်လို့မပြောဘူးဥပမာ
ခင်ဗျားတို့ဆရာဝန်တင်တန်းနေတက်တယ်ဆရာဝန်တင်တန်းတက်တဲ့အခါကျတော့ဟုတ်တာတွေအတိုင်းခင်ဗျားတို့ကလုပ်တာဆိုတော့ဆရာဝန်တတ်ပညာခင်ဗျားတို့ကမဆောင်ရွက်ရင်ဒါရှိရမလားတတ်ကြတယ်ပေါ့နော်ဟောဒါစပဲဗျာတကယ်လို့ကခင်ဗျားတို့ကအစတော့ကလမ်းမသွားတတ်ဘူးကလေးတော်ဟောလမ်းသွားတတ်အောင်နည်းနည်းလေ့ကျင့်လိုက်တဲ့အခါကျတော့ခင်ဗျားတို့လမ်းသွားတတ်သွားတယ်ဆိုတော့အခုလမ်းသွားလို့ရှိရင်ငါချီတော့ကိုနှုတ်ရတယ်လို့ခင်ဗျားတို့မသိပါဘူးငါချီတော့ကိုရှေ့လှမ်းရတယ်လို့လည်းခင်ဗျားတို့သိမနေပါဘူးငါချီတော့ကိုရှေ့ချရတယ်လို့လည်းမသိပါဘူးခြေတော့ကတချောင်းကရှေ့ရောက်သွားပြီဆိုရင်နောက်ကျကြံခဲ့တဲ့ခြေတော့တချောင်းကိုနှုတ်တယ်ဆိုတာလည်းခင်ဗျားတို့မသိဘူးအဲ့ခြေတော့ကိုရှေ့ရောက်တဲ့ခြေတော့တဲ့ရှေ့ရောက်သွားတာကိုတခါတွတ်တယ်ပို့ပြီးတော့လှမ်းလိုက်ရတယ်လို့ဆိုတာလည်းခင်ဗျားတို့မသိဘူးပြီးတော့လည်းရှေ့ရောက်ပြီဆိုရင်အဲ့နောက်ကရောက်နေတဲ့ခြေတော့နှုတ်ပြီးရှေ့လှမ်းတာနေပြီးရှေ့ချလိုက်တယ်ဒါလည်းမသိဘူးတခါရတော့မတိတာမတိရှာမလားသွားနေတာပဲမဟုတ်လားအဲဆိုလိုတာကတော့ဖြင့်အဲ့ဒါလည်းပဲဇက်လဲနေတာလို့ပြောရမှာဗျာကိုမတိတော့ဘူးလှုပ်နေပြီလမ်းသွားတာကိုနောက်ခြေတော့ကိုနှုတ်တယ်ရှေ့ကိုရောက်လှမ်းတယ်လှမ်းပြီးရှေ့ရောက်ပြီဆိုရင်ရှေ့ရောက်နေတဲ့ခြေတော့ရှေ့ရနေပြီးတော့သူ့ချတယ်ဒါကတကယ်တစ်ခုချင်းလှုပ်နေတဲ့အရာပဲလှုပ်နေတဲ့အရာပဲညွတ်တော့ဖြင့်မတိပါဘူးသွားတော့သွားနေတာပဲတလန်းလည်းမဟုတ်ဘူးခြေလန်းလည်းမဟုတ်ဘူးအလန့်တရာလည်းမဟုတ်ဘူးကျွတ်တူရှိတဲ့လောက်သွားနေကြတာပဲသွားနေပဲလို့ငါရဲ့အဲ့လိုလှုပ်နေရတယ်လို့ပြမသိပါဘူးပြောတော့မှာပေါ့နော်မသိတာမသိတာမလှုပ်ဘူးလားဆိုလှုပ်နေတာပဲဟုတ်နော်လှုပ်နေတာပဲလို့ဆိုတော့ဒါတွေကဇက်ဝင်နေတာတည်းလို့ပြောရမလို့ရှိတယ်ဒါပဲလို့ဖះအဲ့ဒါကိုဇက်ဝင်တယ်လို့မပြောဘူးဘာဖြစ်လို့လို့ဆိုရင်တော့အဲ့ဒါအမှန်ဟုတ်ဗျကိုကသွားစရာရှိလို့သွားတာပဲအဲသွားတတ်အောင်အတွက်သွားတတ်ဖို့ရန်လိုလို့ဘုံလို့သွားတတ်အောင်လေ့ကျင့်ထားလို့ဘုံလို့သွားတတ်တာပဲအဲ့ဒါကြတော့မမားတဲ့အတွက်အဲ့ဒီအမားဇဝင်တာမဟုတ်တာကြောင့်ဇဝင်တယ်လို့မပြောရဘူးတကယ်လို့သွားအောင်လေ့ကျင့်ထားလို့သွားတတ်တာဟာဇတ်တော်ဝင်နေတာပဲအဲခင်ဗျားတို့သေကုဋ္ဌအောင်တင်ကြားထားလို့ဘုံလို့သေကုဋ္ဌနေတာလည်းပဲအဲတော့မမားဘူးတကယ်မမားတာဖြစ်တဲ့အတွက်အဲ့ဒါလိုမျိုးလို့သိပညာတတ်နေတာလည်းဇဝင်တာလို့ပြောလို့မရဘူးဟုတ်တော့အဲဟိုဘက်တကရဲ့ဗါရဲအဲတက်ပစ္စည်းတွေရောင်းတယ်ဟုတ်လားမှန်ပါဗျာအဲတက်ပစ္စည်းတွေရောင်းတာအောင်ခင်ဗျားတို့ကလည်းလေ့ကျင့်ထားလိုက်လို့ဘူးလို့တက်ပစ္စည်းတွေရောင်းနေတာပဲဒါလည်းဇက်ဝင်နေတာလို့ပြောရမှာနော်ရောင်းတတ်နေတာဟုတ်ဟုတ်တယ်လားနော်ခင်ဗျားကလည်းတခါတည်းဒါလိုက်တာလှုပ်တာအောင်အတွက်အဲလေ့ကျင့်လိုက်လို့ဒါလိုက်တာလှုပ်တတ်နေဆိုဒါလည်းဇက်ဝင်နေတာပဲဗျာဟုတ်ပါနော်ထမင်းစားတတ်အောင်လေ့ကျင့်ထားလို့ထမင်းစားတတ်နေတယ်ဒါလည်းဇက်ဝင်တာပဲစကားပြောတတ်အောင်လေ့ကျင့်ထားလို့စကားပြောတတ်နေတယ်ဒါလည်းဇက်ဝင်တာပဲပြောပန်းတောင်မသိလိုက်ဘူးကိုပြောချင်တဲ့အကြောင်းအရာလောက်ပဲတွေးတယ်ဘာသာကလိုက်ပြောနေတာပဲမဟုတ်လားလှုပ်နေတာပဲနော်အဲ့ဒါဇက်ဝင်နေတာလေဇက်တိုင်းလျှောက်ပြီးတော့လှုပ်နေတာလို့ပြောကြဆိုတော့ဒါပေမဲ့အဲ့ဒါကိုဇက်ဝင်တယ်လို့မပြောဘူးလှုပ်ရှုပ်လို့လို့ဘာလို့ဇက်ဝင်တယ်ပြောရလဲဆိုတော့ခိုးတာဆိုးတာတတ်တာဖြတ်တာလူလောကရဲ့စီးမြင်ကိုလိုက်နာတာကပြက်ကွက်တာတွေကိုတော့အဲ့ဒီပြက်ကွက်တာဖြစ်ရင်ဇက်ဝင်တယ်လို့ဆိုတော့အဲ့ဒါကိုတော့ဇက်ဝင်တယ်လို့ပြောတယ်ဟုတ်နော်အဲ့ဇဝင်တဲ့ဟာကတော့မကောင်းတဲ့ဟာမဟုတ်လားအဲ့မကောင်းတဲ့ဟာအဲ့ဇဝင်တာခြားခြားလဲနေမှာအဲခြားလဲနေမှာဆိုတဲ့အခါကျတော့ဒီသူပြည့်စည်မှာပေါ့နော်အဲ့ခုနကတော့ဆရာဝန်ပညာတို့အဲ့ရောင်းဝယ်ပညာတို့ဒါရိုက်တာပညာတို့စကားပြောတတ်တဲ့ပညာတို့လမ်းသွားတတ်တဲ့ပညာတို့ဆိုတာတွေကသူကဘလို့မှဒုက္ခမရောက်ဘူးမဟုတ်လားသွားတတ်တဲ့တွေလည်းဒုက္ခမရောက်ဘူးစကားပြောတတ်တဲ့တွေလည်းဒုက္ခမရောက်ဘူးဟုတ်နော်ဘေတ္တပညာတွေတတ်နေလို့လည်းဒုက္ခမရောက်ဘူးသူမင်းစားရလို့လည်းစားတာလည်းဒုက္ခမရောက်ဘူးဉာဏ်ကြီးစွတ်တာလည်းဒုက္ခမရောက်ဘူးဟုတ်တော့ဒုက္ခရှင်းတဲ့ဟာတွေဆိုတဲ့အခါကျအဲ့ဒါတွေကတော့ဇာစီရင်ထဲမှာမထည့်ဘူးဟိုကောင်တွေကတော့မလိုလားတဲ့အရာတွေရှင်းပြမဲ့အရာတွေဖြစ်တဲ့အတွက်ဇာစီရင်ထဲထည့်တာအကျိုးပြောတာရှုပ်ပြန်သွားကြပါလားရှုပ်ပါဘူးခင်ဗျာအေးမရှုပ်ဘူးဆိုရင်တော့လည်းအဲ့ဒါခင်ဗျားတို့ဟုတ်ပါတယ်ဗျာအဲ့ဒီတိုင်းပဲနားလည်ပေးကြပါလို့မြတ်စွာဘုရားတရားတော်ဟုတ်တော့အဲ့တကယ်ကြတော့ဇာဆိုတဲ့အရာဟာကျွတ်တော့မဟုတ်တာလှုပ်လို့မလို့ဖြစ်ထွန်းနေတဲ့ဖြစ်ထွန်းချက်ကိုဇက်ဝင်တယ်လို့ပြောတာပါဗျာနော်ကျွတ်တော့လိန်ကြီးပါလားလိန်လို့ရှိရင်လည်းပဲလိန်ရင်လို့လိန်ရတာကိုဘာတူမဆိုးလို့လို့ကိုလှုပ်တဲ့ဟာကိုတာရတယ်ဗျာကိုကလိန်တာလှုပ်ရင်လည်းအာလိန်လို့ကိုဘာတူမှမပေါ်ဘူးကွာဘာတူမှမတိတော့ဘူးကွာငါလှုပ်တာဆိုရင်တာရတယ်ဗျာနော်အဲ့တာရတာသူ့ကိုလိန်တာကိုစွဲတယ်တဏှာလို့ခေါ်တာပေါ့နော်အဲ့လိုလိန်တာစွဲတဲ့ဟာကစွဲရင်စွဲတဲ့ဟာကိုကိုကနေပြီးတော့တခါတယ်။ตายရတဲ့ဟာကိုตั้วနေပြီးတော့အစွဲလန်းထားတော့တာ။သူ့တော့ဥပါဒံလို့ခေါ်တော့ပေါ့နော်။အဲဥပါအဲ့ဒီဥပါဒံဖြစ်ပြီဆိုဒီဥပါဒနာထလာပြီဖြစ်ရဲ့။နောက်ထပ်လိန်တာပဲလိန်ရင်တာပဲဗျာနော်။ဟောလိန်တဲ့အတွက်ပိုးပြီးဘေးဒဏ်ကလည်းရောက်မှာမဟုတ်လားသူစီပါ။အဲအဲ့လိုရောက်မှာဖြစ်တဲ့အတွက်အဲ့လိုမျိုးဇက်ဝင်တာကြတော့
အဲ့ဒါမှဇဝင်တယ်လို့ပြောရတာပေါ့နော်သူဒုက္ခရောက်မဲ့ဟာဖြစ်တဲ့အတွက်ဇဝင်တယ်ဒုက္ခရောက်မဲ့ဟာမဟုတ်တာလုံးတက်တာတွေကြတော့ဇဝင်တယ်လို့မပြောရတော့ဘူးတကယ်တော့ဒါလည်းဇဝင်တာပဲဇဝင်တာကိုစကားလုံးလေးတစ်လုံးနဲ့ပြောလို့ရှိရင်အစွဲလို့ပြောကျွတ်တို့မလုတ်ဘူးရင်ဘယ်စွဲမှာတော့မဟုတ်တာလည်းပဲကျွတ်တို့မလုတ်ဘူးရင်ဘယ်စွဲမှာတော့အရက်မတော့ဘူးလို့ရှိရင်အရက်စွဲတယ်ဆိုတာမရှိဘူးဗျာဟုတ်တော့အရက်တော့ဘူးရင်ကတော့အရက်စွဲမှာဗျာဟောဟုတ်တော့လားနော်အော်အဲ့လိုမျိုးလို့အရဆွဲရင်ဘာဖြစ်မှာလဲဒုက္ခရောက်မှာပဲမဟုတ်လားဟောအဲ့လိုဆိုတော့ဩဒီအဆွဲဟာဥပါဒံလို့သူအဆွဲလို့ပြောရတော့တာပေါ့နော်ကြာနေလှုပ်တတ်တဲ့ဟာတွေကတော့ဆိုရပါစို့ထမင်းစားတတ်တယ်လမ်းသွားတတ်တယ်ဒါလည်းဆွဲနေတာပဲနော်ကိုလုတ်ခဲ့တော့ပထမဆုံးမတ်တက်ရတတ်တဲ့အရွယ်တော့မတ်တက်ကလေးစားရတယ်ဆိုရောငါတရမွေရတတ်ပြီးတယ်ရတတ်ပြီးတယ်နဲ့မိဘလှုပ်တဲ့သူကအားပေးတာဟုတ်အဲ့ဒီကနေပြီးတော့ဟောလှမ်းလာခဲ့လှမ်းလာခဲ့ဒီနေ့လှမ်းလာခဲ့တယ်ဟောပြောတဲ့ခါမှာကလေးကလေလူကြီးတွေသွားတယ်လို့သူ့ခြေတော့ကိုနှုတ်လိုက်တာပေါ့နော်နှုတ်လိုက်တယ်ဆိုရင်ခြေတော့နှစ်ချောင်းပေါ်မှာကိုကိုတင်ထားရနေပြီတော့ခြေတော့တစ်ချောင်းနှုတ်လိုက်ရင်တော့လေခြေတော့တစ်ချောင်းပေါ်မှာကိုကိုတင်နေကြမရှိရဆိုတော့ပုံလဲသွားမှာမဟုတ်လားပုံလဲသွားတော့လေငါခြေတော့တစ်ချောင်းပေါ်ကိုအဲဒါရမှဖြစ်မှာလို့ဆိုရင်အတီလေးနဲ့နောက်တစ်ခါဆိုရင်တော့ခြေတော့တစ်ချောင်းပေါ်မှာသူ့ကိုအလေးချိန်ကိုတင်တဲ့ဟာမျိုးလှုပ်တဲ့ခါကျခြေတော့တစ်ချောင်းကရက်တက်သွားပြီခြေတော်တစ်ချောင်းပေါ်မှာရပ်ပါအဲ့ခြေတော်တစ်ချောင်းနဲ့ရှေ့ကိုလှမ်းလိုက်ပြီလို့ဆိုတော့လန်တပ်ပေးလန်တပ်ပေးနဲ့အားပေးကြရတာမဟုတ်လားအားပေးကြတော့သူကလည်းတခါလဲအားရပြီတခါလားအားတွေထုတ်လာအားတွေထွက်လာပြီနောက်သူကလည်းလန်သွားတတ်လာတယ်ကဲအဲ့လန်သွားတတ်တာမကောင်းလားအခုကြတဲ့အခါကျဘာမှတော့ဂရုမထဲရတော့ဘူးနော်လန်သွားတာအမှတ်တော့မရတော့ဘူးဒါဘာအားလည်းမထုတ်ရတော့ဘူးလန်သွားတာလေးလောက်ကတော့တကယ်တပင်တပတ်အဝေးလန်ကြီးမိုင်တရားတို့မိုင်တဆယ်တို့သွားရင်တော့လည်းပန်းတာပေါ့နော်နည်းနည်းတော့ကိုသွားကြရှာလေးသွားလို့တော့ဒါကောင်းတာဘာမှပန်းဘူးဒါအဲ့လိုဖြစ်သွားဒါကတော့ဒုက္ခလို့မဟုတ်ဘူးလို့ပြောကြပါစို့နော်ဒါကြောင့်အဲ့ဒါကိုတော့ဇဝင်တယ်လို့မပြောရဘူးအဲ့ဒါတော့အတတ်ပညာတတ်တယ်လို့တကယ်တော့အဲ့ဒါလည်းအုံနောက်ထဲဆွဲတာပဲခုနဇဝင်တာလည်းအုံနောက်ထဲဆွဲတာပဲအဲ့တော့အုံနောက်ထဲဇဝင်တာဆွဲတာကြမဟုတ်တာကိုဇဝင်တာကြတော့အစွဲလို့ပြောရတာဟုတ်တာဇဝင်တာကြတော့အစွဲလို့မပြောရဘူးတကယ်ဟုတ်တဲ့ဟာတွေကိုလိုအပ်မှအသုံးချတာဆိုတဲ့အခါကျတော့သူ့အစွဲလို့မပြောရဘူးတကယ်တော့အဲ့ဒီလိုအပ်တာအသုံးချမယ်ဆိုအသုံးချတာဘယ်ဟာဘာနဲ့အသုံးချတာဒီအုံနောက်ထဲကဟောက်ဆော့ဝဲနဲ့အသုံးချပါအုံနောက်ထဲဆော့ဝဲကအုံနောက်ထဲသွင်းထားလို့အုံနောက်ထဲဆွဲနေလို့မဟုတ်လို့ဆော့ဝဲကဖြစ်တာမဟုတ်လားအစွဲမရှိရင်မဖြစ်ဘူးဗျာနော်အတက်လည်းပဲအစွဲမရှိရင်မတက်ဘူးအမားလည်းပဲအစွဲမရှိရင်မပါဘူးဗျာအမားကိုတက်ပြီလို့ဆိုရင်တော့ဒါအစွဲလို့ပြောရပါပြီအမှန်နေတတ်တာကြတော့အစွဲလို့ပြောသူအမှန်တာလုတ်တတ်ပြီဟောဒီလိုမျိုးလို့ပြောရတာပေါ့နော်အတတ်လို့ပြောရတာပေါ့နော်ဘယ်အတတ်ဆိုတာတွေလို့အစွဲလို့ဆိုတာတွေကလည်းစကားလုံးချင်းအတူတူပြနော်တတ်တယ်လို့ဆိုတာတွေကတတ်စွန်းတယ်ဆိုပြီးတော့စကားရှိတယ်မဟုတ်လားဗျာတတ်စွန်းတယ်ဆိုတာစွဲတာပြောတာဟဲ့ဒါဟုတ်တယ်မလားနော်တတ်တယ်တတ်တယ်ဆိုတာတွေကိုကစွဲတယ်လို့ပြောတာဥပမာခင်ဗျားတို့ဆိုလို့ရှိရင်ဘာလုတ်တတ်တယ်ညာလုတ်တတ်တယ်ဘယ်သွားတတ်တယ်ဘာစားတတ်တယ်ဘယ်လိုနေတတ်တယ်ဘယ်လိုပြောတတ်တယ်တတ်ဒီဘာသာကြီးတယ်မလားအိတ်တကဘာတိုင်းလို့ပြောလို့ရှိရင်ခင်ဗျားတို့အုံနောက်ထဲမှာဆော်ဝဲဝင်နေတာကိုပြောတာနော်တတ်ဆိုတာခင်ဗျားတို့ထဲမှာစွဲနေတာကိုပြောတာပဲမှားတာတွေစွဲရင်တော့အစွဲလို့ပြောရပြီမှန်တာတွေစွဲတာကြတော့တတ်တယ်လို့ပြောရတော့တာနော်အတက်လို့ပြောရပြီဟောအဲ့ဒါပဲဗျာနော်အဲစကားပြောတတ်တာလည်းအတက်ပဲအဲအဲကျတို့လှုပ်တတ်တာလည်းအတက်ခိုးတတ်တာလည်းအတက်လိမ်တတ်တာလည်းအတက်မဟုတ်ကဟုတ်ကတွေအမျိုးမျိုးအဲဆောင်ရွက်တတ်တာလည်းအတက်တည်းပဲဗျာနော်အုံတော့တဲ့မဝင်ရင်ဘာတတ်ဘူးအဲ့ဒီအတက်ဘာမှအသုံးမချအောင်ဆိုမေ့ကုန်လုံးလို့မလီလတ်သွားတာတောင်မှအဲတစ်နှစ်နဲ့လောက်နှစ်နှစ်လောက်အိပ်ရတဲ့လဲနေလမ်းမသွားတတ်ဘူးဗျာနော်လမ်းလျှောက်ကိုတင်းရွာတာဗျာသူလဲတာဝါရန်လေးကိုဟိုတွေဖြစ်ပြီးတော့အဲ့လေးကင်ပြီးတော့အလျှောက်ခဲရတာပေါ့ဗျာနော်အဲ့လိုဖြစ်တယ်ဗျာနော်အဲ့တော့တတ်တယ်လို့စွဲတယ်လို့ဆိုတယ်စွန့်တယ်လို့ဆိုတာကြီးကစွန့်တယ်ဆိုတာလေစွန့်ထင်းတယ်ခေါ်တာပေါ့ဗျာအဲ့ဒါလေစွန့်ထင်းတာလည်းပဲစွဲကြံခဲ့တာပဲပေါ့အကုန်လုံးကိုအဝတ်တစ်ထည်လုံးကိုအရောက်ဆိုးလိုက်လို့စွဲသွားကြစွဲတယ်လို့ပြောပြီးတော့ဒီအဝတ်တစ်ထည်မှာစီခွက်ကြီးကွက်နေတာတို့တော့မဟုတ်ခါတဲ့အစွန်းခွက်ကြီးကွက်နေတာလို့ဆိုရင်တော့ဒါကြတော့စွန့်တယ်လို့ပြောရတာပေါ့နော်အဲ့တော့စွန့်တယ်ဆိုတာတကယ်တော့အကုန်လုံးကိုဆိုးလို့လို့စွဲသွားတာမဟုတ်ပဲနဲ့မတော်တဆဒီမှာသွန်ထင်းကြံခဲ့တာမျိုးဆိုတော့တကယ်တူတူပဲစွဲတယ်စွန်းနေရတတ်တယ်ဆိုတဲ့ဟာတွေကနော်အတူတူတွေပဲလို့ပြောရမှာနော်မြန်မာစကားကလည်းပဲဒါအဲ့လိုမျိုးလို့ဖြစ်တယ်လို့ပြောကြလို့အဲ့တော့ကျွတ်တော့ဘာဖြစ်ဖြစ်စ
ွဲတာနဲ့လှုပ်တာပဲဆွဲတာနဲ့လှုပ်မှန်တာလှုပ်တာကြတော့အဆွဲလို့မပြောရဘူးအဆွဲနဲ့လှုပ်တယ်လို့မပြောရဘူးအတက်နဲ့လှုပ်တယ်လို့ပဲပြောရတာပေါ့နော်သူအတက်နေပြီဆိုတဲ့ကြာလှုပ်တတ်တာပေါ့နော်လှုပ်တတ်တော့လှုပ်တာပေါ့အဲအဆွဲနဲ့လှုပ်တာကြတော့မဟုတ်တော့မဟုတ်ဘူးမဟုတ်ပြီပဲလို့လည်းပဲသူကအဲ့ဒါကြီးတတ်ဆွဲနေတာကြီးနဲ့ဟောသူလှုပ်တော့တာပဲအဲ့ဒါကြတော့အဆွဲနဲ့လှုပ်တယ်လို့ပြောရတာပေါ့နော်အဲ့တော့ဒါပြောလို့ဆိုတော့စကလုံးနေရာလည်းပဲတိတ်ကြီးလဲကွက်တိနေတာမဟုတ်တဲ့ခါကျမရှင်းကြဘူးလို့သူပြောချင်ဆိုပေါ့နော်အဲ့တော့တတ်တယ်လို့ဆွဲတယ်လို့စွန့်တယ်လို့ဆိုတာတွေကသူတို့မျက်စိမပါရဲ့မျက်စိနဲ့မြင်တာဘယ်လိုမှမတတ်ဘူးနားမပါရဲ့လဲနားနဲ့ကြားတာဘယ်လိုမှမတတ်ဘူးမွေးကလေးကနားကန်းလာတယ်ဆိုရင်စကားကိုမပြောတတ်ဘူးဟောသူများပြောစကားကြားဘူးတာပါမဟုတ်တာဟုတ်အဲ့လိုဆိုတော့ तू အတုပါမခိုးရတာသူကဘယ်သူစကားပြောတတ်ပါမလဲနော်အဲ့တော့ပြောပစင်တော့နားပင်းလာရင်စကားပြောတတ်ဘူးမျက်စိမမြင်လာခဲ့ရဲ့မွေးကလေးကမမြင်လာခဲ့ရဲ့စန္ဒဝါဒနဲ့ဘာမှမမြင်ဘူးဖြစ်ပါသူကောင်းတဲ့မှာအဲ့မျက်စိရဲ့မြင်တာဘာမှမစွန့်ဘူးဖြစ်ပါဘာမှမတတ်ဘူးနေပါအဲ့ဒါလိုပြောရမှာပေါ့နော်အဲ့မျက်စိနဲ့မြင်တဲ့ဟာတွေကိုဦးနောက်ထဲမှာတတ်အဲ့နားနဲ့ကြားတဲ့ဟာတွေလည်းဦးနောက်ထဲမှာစွန့်ထင်းကြံခဲ့တတ်အဲ့လိုနှောင်းနေနတ်နေရတာတွေအတွေ့အထိတွေလည်းပဲအဲ့လိုပဲခါတယ်တတ်ပေါ်ဗျာနော်အလုတ်ဆရာကဲဆရာတွေလည်းဘလို့အလုတ်လေ့ကျင့်လိုက်အကင်လေ့ကျင့်လိုက်နေဆိုအဲ့ဒါတွေလည်းတတ်ဦးတော်ထဲမှာတော့တတ်ကြံခဲ့တာကြီးတယ်လို့ပြောကြသူပေါ့ဗျာနော်အဲ့ဒီအပိုင်းလေးကိုတိပြီးသွားပြီဆိုရင်တော့ဟာဒုံးတော့ထဲမှာဓာတ်တွေဖြစ်နေတဲ့အရာကတော့ဖြစ်တကယ်ကိုအကျိုးမရှိတဲ့အကျိုးနဲ့တဲ့ဓာတ်တွေဖြစ်ပြီဆိုရင်တော့ဓာတ်တွေကအမိုက်ကြိုက်တွေဖြစ်တာဓာတ်တွေပြုဒုက္ခတွေဖြစ်တာဒါရီရတော့ဖြစ်မကောင်းဆိုးွားတွေပဲလို့ပြောရတာပေါ့နော်အစွဲတွေဖြစ်နေတာပေါ့ဟောတချို့တွေနတ်ဆွဲနေတာတွေလို့စုံဆွဲနေတာတွေလို့သစီတရေတွေဆွဲနေတာတွေလို့အမျိုးမျိုးရှိတာမဟုတ်လားတချို့ကလည်းအကြိုက်ဆွဲနေတာတွေလို့တချို့ကလည်းအမုန်းဆွဲနေတာတွေလို့ဒါရီကဒုက္ခဖြစ်မဲ့ဟာတွေဆိုတော့အစွဲတွေလို့ပြောရတာပေါ့နော်မလိုလားတဲ့အတန်မျိုးမလိုလားတဲ့စကားမျိုးတွေထွက်ပြီးပြောကြတာပေါ့ဒီကောင်တွေကအစွဲနဲ့လုံနေတာပါဒီကောင်ကအစွဲတွေပါဟောသူတို့ပြောတာပေါ့နော်အဲ့ဒါကြဲတော့ပညာရှင်တွေကပညာရှင်တွေလုံနေတာလည်းပဲမလေးနားထဲမှာနားလည်းမင်းဥုံတော်ထဲမှာတတ်ထားတာပဲဗျာနော်သူလည်းပဲအဲ့ဒီပညာရတ်တွေကိုလေ့ကျင့်တင်ကြားထားလို့သူ့ဥုံတော်ထဲဝင်နေတာမလေ့ကျင့်မတင်ကြားရဲဘယ်ဝင်မှမလဲတကယ်လို့မှမတင်ကြားရဘူးပဲထားအောင်သူကနေဆက်ပြီးတွေးရတာပေါ့ဆက်ပြီးတွေးရဒါဆွေးဒါဖြစ်မှာဒါပြီးရင်ဒါဖြစ်မှာ ਨੇ အဲ့လိုမျိုးတွေတွေးတဲ့ဟာမျိုးကိုသူ့ကိုဒါတွေးခေါ်ဇာဝင်စားတယ်လို့ပြောရတာပေါ့နော်တွေးခေါ်တာကိုဇာဝင်စားတယ်လို့ပြောရတာဗျာနော်ဇာဝင်စားတယ်ဆိုတာကျွတ်တော့မလေးမိုးပေါ်ပြန်သွားတာယူပဲဇာဝင်စားတယ်ဆိုတဲ့ဟာမျိုးလူပြောကြတာဗျာနော်သူကတော့ဘယ်တော့မှမိုးပေါ်မပြန်နိုင်ဘူးဗျာဟုတ်နော်ပြန်တယ်လို့မြင်နေရရင်လဲကိုယ့်မျက်စိကဒါတတ်ထားလို့မြင်ရတာပဲတကယ်ပြန်နေတာတော့မရှိဘူးအဲတကယ်ပြန်နေရမရှိဘဲလူတွေကျွတ်တော့သူတို့ကိုယ်တိုင်ကဖုန်ကြီးတစ်ပါဘောပြန်သွားတာကို तू မြင်ရတယ်လို့ပြောတဲ့လူတွေကြောက်ကိုတစ်ချိန်သုံးချိန်တွေ့ဘူးတယ်ဗျာအဲပြန်နေတာကိုမြင်မှုတယ်လို့ကိုပြောတာဗျာနော်အလကားဘာမှမဟုတ်ဘူးသူလည်းနော်အဲ့လိုပြန်တာကိုမြင်မှုတယ်လို့ပြောတာရှိတယ်လို့ငါကိုယ်တိုင်မိုးပေါ်ကိုပြန်မှုတယ်လို့ပြောတဲ့လူလည်းရှိတယ်ဗျာဒီလိုဟောတယ်မာရတဲ့ကျောင်းဒုံးကဥသောမောင်ဆိုတဲ့အသက်88နှစ်လောက်ဖြစ်ပြီထင်တယ်အခုဆိုရင်တော့သူဆိုရင်လည်းတအားအထုတ်တာတရားဒိတ်ဆိုတဲ့တရားတွေပဲအဲဦးရအောင်တို့နဲ့တောင်းမှဦးရအောင်တို့တောင်းသွားပြီးတော့သူ့မိခိုးကတည်တယ်နော်အဲအဲ့လူလဲတောတော့ကိုအားထုတ်တာဖြစ်တဲ့အတွက်ကောင်းရင်ကိုသူပြန်မှုတာလို့ကိုပြောတာဗျာအဲနောက်တဲ့ဘုန်းကြီးတစ်ပါးကတော့စကဲကဘုန်းကြီးတစ်ပါးသူလဲမိုးဘော်ကိုပြန်မှုတယ်လို့ကိုပြောတာဗျာနော်သူပြန်မှုတယ်ဆိုတော့ကြွားပြောတာမဟုတ်ဘူးသူကသူ့ကိုယူလေးပြောတာဗျာသူတရားထိုင်နေတာတဲ့ထိုင်နေရင်းနဲ့အဲ့ကမ္မထံကျောင်းလေးရဲ့အထက်မှာထိုင်နေရင်းနဲ့မဲမဲကြီးမြင်တာတဲ့အဘယူကလည်းမတုံးလို့သူတိကျင်တာနဲ့တရားတရားကိုတအားထုတ်တာတရားထုတ်တဲ့အခါကျတော့အဲ့မြင်းအယောင်နေထွက်လာမြင်ရတာပေါ့နော်အယောင်နေထွက်ကျွတ်တို့ကိုကနေထွက်တဲ့ဟာမျိုးလို့ပေါ့အဲ့လိုဖြစ်တဲ့အခါကျဟာအဲ့ဒါသူဖြစ်နေတယ်ကြာဒီအဆောက်လေးရဲ့ခေါမို့ဟိုးအထက်ကောင်းငင်မှာသူဖြစ်နေတာတဲ့ဘယ်မြင်ရတဲ့မဲမဲကြီးကသူဖြစ်နေတာကိုသူတိသွားရည်တဲ့လှုပ်လို့လည်းမရဘူးရှားလို့လည်းမရဘူးတဲ့ဒါကြောင့်တရားနေပြီးတော့တအားတခါတဲ့အားထုတ်တာတဲ့အဲ့ဒါအထုတ်တဲ့အခါကျတော့လှုပ်လို့ရှားလို့ရသွားတယ်တဲ့လှုပ်လို့ရှားလို့လည်းရသွားရောစကိုင်းတောင်ရိုးဘွားနေပြီးတော့မန္တလေးဘက်စီသွားလိုက်မရပူရဘက်စီသွားလိုက်စကိုင်းဘက်စီသွားလိုက်အကူအောက်ကမီးတွေထွန်းထားတယ်ဗျာအကုန်မြင်ရတယ်တဲ့ဗျာတကယ်ရိုးသားသားလေးဘုံကြီးလေးအဲ့ဒီဘုံကြီးလေးက
အဲအဲ့လိုကိုသူကလည်းပြောတာဗျာနော်သူအဖြစ်ပေါ့နော်ခုနကတော့အခုရက်လည်းပဲကျုပ်ကိုပြောတာသူ့အဖြစ်ကိုပြောပြတာပဲဗျာနော်အဲအဲ့လိုပြောပြတဲ့အခါကျဒါသူတို့ကတကယ်ပဲကောင်းကင်ပြန်ဘူးလို့ထင်ကျင်ကြာကြီးအဲ့တည်းမှာသူတို့ဟာပြတ်ဖို့ရအတွက်နောက်ထပ်တိကျလေးတစ်ခုတိလာပြန်နေဗျာအဲ့တော့ဘာလို့ဆိုကျုပ်ရဲ့တပည့်ဗီတာ2ဖြစ်တဲ့လူတယောက်ပေါ့ဗျာသူကဘိဇာအယက်သမားအလောင်းသားကစားသမားကြောက်သိကြောက်ကောက်သမားပေါ့ဗျာအဲ့လိုကနေပြီးတော့တခါလေသူ့အဖေကတော်တယ်သူ့အဖေကဘိဇာလည်းပဲချော့မော့ပြီးတော့ပဲသူ့အိမ်မှာခေါ်ထားကြွေးထားတာပဲအယက်သမားလည်းပဲကြွေးထားတာပဲအဲအဲ့လိုကတခါလေသူ့မိမရပြီးသားကိုနောက်မိမတယောက်ယူမယ်လို့ဆိုတဲ့ခါကျတော့လေမိမလေးတယောက်ရသူတို့မျိုးอ่ะပဲတောက်ပေးလိုက်တာဗျာတောက်ယူမှရမယ်လို့ဆိုလို့မလို့တောက်ကိုပေးလိုက်တာဗျာမယားကြီးကလည်းလက်ခံတယ်ဗျာမယငယ်ဘူးပေါ့နော်ကဲအဲ့ဒါလို့ထီအောင်ကိုသူလည်းပွေတဲ့သူလို့ပြောရမှာပေါ့နော်အဲ့ဒါလို့ရှုပ်တဲ့သူအလောင်းသားကစားသမားဆိုတာလည်းပဲသူတို့ရွာမှာတောင်36កောင်ធីကိုတလဖွင့်မှုတယ်တဲ့ဖကမှာ36កောင်ធីဖွင့်တာသူဖွင့်တာသူ့ធីလည်းမဟုတ်ဘူးတယောက်ကြီးတယောက်ရဲ့ធីလို့ပြောတယ်ဗျာအဲ့တယောက်ကြီးကရေကြီးနားရဲ့တစ်ဖက်ကပါလဲဝိုင်းမော်ဝိုင်းမော်ဟာဝိုင်းမော်ပါနေတာတဲ့ตัวนี่ไปถอมไปท่ากระดาษ36กองเลยอลุฎิเลยตื่นไปท่ากระดาษ तू เว้ไดขันพี่ภွင့်น่ะ तू เว้ซ้าตอกนี่เอโห तू ก็ละใต้เนี่ยคาတော့ใต้ป่ะเนาะ36อลองซากระซาแล้วไม่ပြောแน่တော့หรือပြောออกมาป่ะเนาะตู้เผียแล้วเว้แพ้ทมาอลองซากระซาทมาจุตุเสียดีเตียะนี่ยะตัวมาอลองซาฤาผัดพี่รอ तू ไอ้ใส่ภွင့်พี่ยောင်းไล่ตานี่เว้ ตู้รั่วมาไตกูตู้อภิอสาซุงเตถ่ายน่ะแหละငယ်အဲ့လိုပြောရတာအဲသူတို့ကြီးပွားသွားတယ်ကြီးပွားသွားတဲ့အခါကျသူသားကိုလည်းသူအကုန်ခွင်းလွတ်တယ်ဗျာသူလှုပ်တာတွေအဲခွင်းလွတ်တဲ့အခါကျတော့သူသားလည်းပဲအဲ့လိုပဲသူ့အဖေကိုယုံကြည်တယ်သူကဘယ်လောက်ထိပြောလဲဆိုရင်တော့သူ့အဖေကိုဖျားနဲ့ထတ်တူထားပြီးသူလေးစားပါတယ်လို့ပြောတယ်မင်းကဖျားတိတာလည်းမဟုတ်ဘဲနဲ့ကွာဖျားနဲ့ထတ်တူထားတယ်ဆိုတော့မင်းမကြိုက်သေးပါဘူးလို့အဖေဆိုတာဖျားနဲ့ထတ်တူထားမှာမဟုတ်ဘူးကွာလို့အဖေကအဖေလောက်ပဲထားရမှာလို့ကျုပ်ကပြောတာပြောယူရတယ်ပေါ့ဗျာအဲ့တော့ပြောမယ်ဆိုရင်တော့သူ့အဖေပေါ်မှာသူအဲ့လောက်လဲလေးစားတာဆိုတော့သူ့အဖေကကျွတ်တို့တရားကိုလေးစားတာဆိုတော့ကျွတ်တို့တရားကိုလိုက်ဖို့အတွက်သူ့ကိုလဲကျွတ်တို့စီကိုလဲခေါ်ခေါ်လာတယ်ပေါ့နှစ်ခါလောက်ကျွတ်တို့တွေ့ဘူးတယ်လို့ပြောတယ်ကျွတ်ကတော့သူ့ကိုမမှတ်မိပါဘူးအဲဒါပေမဲ့ तू ကနောက်ဆုံးပြေးကြတဲ့ခါကျတော့အရက်သမားတော့ရွာမှာဖြစ်နေပြီအမြဲတမ်းညံ့နေတိုင်းတောက်ကြတယ်တဲ့သုံးယောက်တပုံးတပုံးအရက်ပုံးကြီးတပုံးတပုံးကိုဒီတပုံးကဒီလငါအဲဒီတဘုံကငါဘုံဆိုရင်တောက်လောလောအဲကုန်းပြီဆိုရင်ဟိုကောင်ကနေပြီးတော့အရဘုံထောင်အဲတော့သုံးတော့တောက်ပဲအဲကုန်းသွားရင်ဆိုနောက်တစ်ယောက်ကအရဘုံထောင်ပြီကဲအဲ့လိုနဲ့စုပြီးတောက်နေကြတာတဲ့ဒီအမီးတွေဖြစ်တဲ့ဟာတွေတော့အင်းကနေယူလာသူတို့ကဒီမှာတော့ငါတို့ကတော့လည်းပေါ့ဖို့ရတယ်မြောင်းနေနေလည်းနှီးတာဆိုတဲ့ခါကျတော့အဲအကြက်သားတို့ကတော့လည်းပေါ့တဲ့ပုံရှိတယ်အကြက်သားတို့ငါတို့အမီးတွေအင်းကနေလှုပ်လှုပ်သွားဟောအဲ့လိုလှုပ်တာရတယ်ကွာเออนอกดอตู้เนี่ยยောက်ผ่าบ่หญีเล่นหญีบาเว้ยตู้ญมะเนี่ยหยอกจ้าบ่ตู้ญมะเนี่ยหยอกจ้าจุ๊กสีมาหนีหนีได้คาจ้ะรอตู้ญมะเนี่ยหยอกจ้าโหตูပြောล่ะง่าอภิเลยเตบีกว่าง่าอภิโกกวยพุ่นญีหน้าก็ง่าเลยตะคอกละหยอกพูดฉินเลยบ่เออมาไล่ซ้ําไม่ได้เลยสรขอล่ะแกดีโหเออขอล่ะแกได้คาจ้ะจุ๊กก็เลยตู้โหรอเว้ยตาซ้อมมาบาเลยก้าวบ่งๆเลยเสร็จซ้ําไปบาကဲသူအဲ့လိုနေလိုက်တာနေလိုက်တဲ့အခါကျတော့လူကလေတကယ်ဘလူကြီးလိုပဲဒေါန်ဒေါန်မော်မော်ကြီးလမ်းသွားလိုက်ရင်လေဒေါန်ဒေါန်နဲ့သွားတာဗျာနော်တယောက်နဲ့တယောက်စကားပြောလိုက်ရင်လေခါတယ်ငေါ့တာတွေဖီတာတွေမန်းဖီတာတွေပါတယ်လှုပ်တာဗျာနော်အဲ့လိုပဲသူအဲ့လိုမျိုးလိုဖြစ်ပေမဲ့တဖြည်းတဖြည်းနဲ့ကျုပ်တို့ရဲ့ပြောဆိုဆုံးပါပြောဆိုဆုံးပါလားတစ်နှစ်နှစ်နှစ်လောက်ဟောကြားလာတဲ့အခါကျသူကနုသွားပြီဗျာပြီးတော့ကဲသူကပြန်ပြောပြတယ်อ่ากองเงินเปลี่ยนเลยสอดีกว่าเลยผิดพูดอ่ะเว้ยตัวบอกอ่ะเนาะเอ๊ะมีอ่ะบาเบลูเนี่ยกองเงินเปลี่ยนพูดอ่ะเดี๋ยวพูดฤชูดาเตะตะแกโกเต็งนี่จ้าแล้วกูยောက်นี่ดาเด้เปียตูกองเงินเปลี่ยนน่ะกูบอกอ่ะเนาะไอ้แล้วเป็นเนี่ยนำพูดทมากองเงินเปลี่ยนน่ะเยคุณน่ะเตียทมากองเงินเปลี่ยนน่ะเยก็อตุลุลุลุผิดตัวอยู่หุล่ะเปียเนาะแกเตียทมากองเงินเปลี่ยนน่ะสรเอาอมลิอกองเนี่ยเปลี่ยนน่ะบ่เนาะကိုနမဘုဒ္ဓမကောင်းကင်ပြန်တာဆိုရင်တော့ဘယ်အကောင်းနဲ့ပြန်တာဟုတ်ပါတော့အမှုနဲ့ပြန်တာကောင်းကင်ပြန်နေရတယ်တိတ်နေကငါ့အောင်မှာရှိတယ်လို့သာထင်နေတာတဲ့
နောက်ဆိုစန့်ကြည့်လိုက်တဲ့ခါကျတော့ကလေးမောင်မအေးရဲ့ပဲလူရတယ်စိတ်ကသာကောင်းကင်ပြားနေတာနော်ကောင်းကင်ပြားနေစိတ်ကကောင်းကင်ပြားနေဆိုလူကလည်းကောင်းကင်ရောက်နေတာလေစိတ်ကရောက်တဲ့ခါကျသူ့ရုပ်ကပါရောက်နေတာဆိုတဲ့ခါကျသူ့ကောင်းကင်ပြားနေသူ့အောက်မှာတိမ်နေရှိတယ်လို့အဲ့လိုကိုတည်တာတဲ့ဗျာခဲ့ဟဲ့ဟိုလူတွေလည်းဒလိုနေမှာပဲဟာလို့စန့်ကြည့်ရင်တော့ကလေးမောင်နေမှာပဲကောင်းကင်တော့ပြန်မှာမဟုတ်ဘူးလို့ဟုတ်တယ်အဲစကားဘုံကြီးလေးကလည်းတကယ်တော့ तू ကတော့ဟောဒီကမ္မထံကြောင်းလေးတဲ့ကမ္မထံကြောင်းလေးတဲ့ပဲတဲ့ဒါပေမဲ့ तू ကောင်းကင်ကိုရောက်သွားတာလေအမှန်ပဲတဲ့ကောင်းကင်ကိုဘယ်ကနေဝင်ထွက်သွားလဲဘယ်လိုပြောင်းဝင်လာတော့တော့မသိဘူးတဲ့တကယ်တော့ဒီကမ္မထံကြောင်းလေးတဲ့ဒင်မလင်ခွေရဲ့ဒင်မလင်ခွေရဲ့ပဲတဲ့ဗျာ तू ကရှိတာတော့အဲ့လိုပြောတယ်ဗျာတကယ်ကောင်းကင်ပြန်တာမဟုတ်ပါဘူးလူဘယ်လိုကောင်းကင်ပြန်နေမှာလဲပေါ့ဗျာเนาะဟဲ့အဲ့လိုဆိုတော့မဟုတ်တဲ့ဟာတွေကိုပွားပြီးတားထုတ်လို့ပွားပြီးဆိုရင်တော့လေတကယ်ပြန်တော့တာဗျစိတ်ကနေပြီးတော့ပြန်တော့တာပေါ့နော်ဖဲတော်ရိုးထောင်မင်းကဒီဟိုတမအစ်စိမ်ပါထောင်ကြတဲ့အခါမှာခဏထောင်အခန်းဟိုတဲ့ပြောင်းရတယ်ပေါ့အဆောင်ပြောင်းရတယ်ပေါ့ဗျာဒီဆောင်ကိုမြို့တဲ့ကျောင်းသားတွေနေရံဖြစ်လို့ဆိုပြီးတော့မြို့တဲ့လူတွေအကုန်ဖမ်းကုန်ဖမ်းပြီးတော့ဒီဆောင်ထားသူတို့နှိတ်ကုန်မယ်ပေါ့ဗျာဒီဆောင်ကလူတွေတခြားဆောင်ကိုခဏရွှေ့ပေးဆိုတာကျွတ်လို့ရွှေ့ပေးတာတခြားဆောင်ကျားကြောင့်ဖြစ်ပြီးရွှေ့ပြီးတော့ဟိုဆောင်ကအဲကျုပ်ကိုဘုန်းကြီးမှန်းတည်တယ်ခင်ဗျာဘုန်းကြီးဖျားပစ်မှာလို့ပြောတာကျုပ်ကပြောတော့ပေါ့နော်ညညနေဖျားချစ်ကုန်မယ်ဆိုတော့အာငါမပစ်ညမဟုတ်ကွာမင်းတို့ကမင်းတို့ပဲပစ်ညာပါလို့သူပြောတာပေါ့နော်အာဒီလိုတို့ကလူတွေဖျားပေါ့ဘယ်တိတ်ဖျားပစ်နေမှာဘုန်းကြီးကဘုန်းကြီးဆိုတဲ့ခင်ဗျာဖျားကောင်းပစ်နေတာပေါ့လေအေးငါပစ်နေလို့ပစ်လိုက်လို့ရှင်မင်းတို့အဲ့ဒီငါဖျားကိုမင်းတို့ရှစ်ခိုးလို့တော့ရမှာမဟုတ်ဘူးလို့သူပြောတာပေါ့ဗျာနော်အဘရားမင်းတို့ရှိခိုးလို့ရမှာမဟုတ်ဘူးလို့အဲ့တော့ငါ့ကိုဖျားပစ်မခိုင်းနဲ့လို့ငါပင့်လိုက်ရင်မင်းတို့ဖျားရှိခိုးလို့တော့ဖြစ်မှာမဟုတ်ဘူးဖြစ်သွားမယ်နော်လို့ငါတိတယ်ဖျားမင်းတို့တိတယ်ဖျားနဲ့မတူဘူးဗျလို့ဒီလိုပြောတော့သူတို့လက်လျှော့သွားပြီးခလာအဲဖျားပစ်ညာတာပေါ့နော်ဒါနဲ့အဲ့ထဲထဲကဘိုးတော်တယောက်ကလည်းကြားနေဘိုးတော်တယောက်ကရန်ကုန်ကပဲရန်ကုန်ဘာလန့်လဲလူနာမည်လန်လန်ရှိတယ်ဆို36လမ်းသားဒီပါထင်တယ်အဲရန်ကုန်ထဲမှာအဲဘောကျော်လန်းဘောကျော်လန်းရဲ့လူကြီးသူကဖြစ်နေရက်ွက်လူကြီးဖြစ်နေဘသူမှရက်ွက်လူကြီးရမလို့ဘူးအစဆုံးအာနာသိမ့်ပြီးတဲ့နောက်ပိုင်းပေါ့ဗျာနော်ဘသူမှရက်ွက်လူကြီးရမလို့တဲ့ခါကျသူ့ကိုအိမ်ကနေပြီးတော့ကဲကိုသားသွားပါခေါ်တာကိုသွားပါလို့ဆိုတော့သူသွားတဲ့ခါကျသူ့ကိုရက်ွက်လူကြီးတင်ကြပါဗျာသူလည်းရက်ွက်လူကြီးလောက်ချင်တာမဟုတ်ဘူးလောက်ချင်တာမဟုတ်တော့လည်းပဲသွားတဲ့ခါကျဟုတ်နေဘသူမှရက်ွက်လူကြီးရမလို့ချင်တော့သူ့ဝိုင်းတင်ကြပါဗျာသူဝိုင်းတင်ကြတော့အဲ့ဒီလမ်းမှာသူရက်ွက်လူကြီးဖြစ်ရောဗျာရက်ွက်လူကြီးဖြစ်တော့လေသူကလူမှန်ကြီးပြောမစင်တော့တော်ရီတဲ့သွားပတိစိတ်အဲ့လိုနေတာသူကတခါတည်းဘိုးတော်လုံနေတာအဲ့တော်ရီတဲ့သွားပတိစိတ်ပြီးတော့နေရင်ကနေပြီးတော့လူမှန်ကြီးဆိုတဲ့ကကြလူမှန်ကြီးကမြို့မှာအလုပ်လုပ်လို့မဖြစ်ဘူးလေဘာလို့လဲဆိုတော့ရောင်းတာတွေဝယ်တာတွေလုပ်လို့ရှိရင်လက်ကလည်းပေးရမှာမဟုတ်လားလက်ကနေပေးလို့ရှိရင်သူကလည်းလက်ကလည်းယူရတာမဟုတ်တာဆိုတော့ဒီလူနဲ့တော့ကွာအလုံးဖြစ်ပါဘူးရှုပ်ပါတယ်နဲ့ဆိုတာဖြစ်လာတဲ့ခါကျကြာတော့သူ့လည်းပဲအဲလူကြီးဖြစ်ကနေပြီးတော့ဖြုတ်နေအောင်အတွက်တရားစွဲရတော့တာပေါ့နော်တရားစွဲတော့သူခင်ဗျထောင်ကျလာရှာတယ်ဗျအဲ့ဒီလူကြီးလည်းမှန်လို့ထောင်ကျလာတာသူကထောင်ကျလာတဲ့ခါကျအဲကျုပ်ရဲ့ဖျားမပစ်နိုင်ဘူးငါပစ်လိုက်လို့ချင်းမင်းတို့ငါဖျားကိုတော့ကိုရတာမှမဟုတ်ဘူးတော့ဖူးတာမှမဟုတ်ဘူးလို့ပြောတဲ့ခါကျသူကသူနှစ်ကျုပ်နဲ့အဲ့ရချင်းလည်းနီးတယ်ဗျညာအိတ်တဲ့ခါကျနီးရကြဖုန်ကြီးဖုန်ကြီးဖះဘယ်လိုမို့တော့အဲသူကဒီလိုမေးတာပါနော်အဲ့လိုမေးတဲ့ခါကျကွာလူတွေကမသိဘူးကွာလို့ယူပတွေတို့အယူပတွေတို့မသိဘူးလို့အဲဆိုတဲ့ခါကျတော့အယူပတွေပြောပြတဲ့ခါကျဟာဖုန်ကြီးအဲ့ဒါပြန်ပြောပြသမအောင်ယူပတွေဒီတော့တိတယ်ဒီတော့ဆိုလို့ရှိရင်ဖះတွေတဲတာအများကြီးတဲ့တဲတတ်တယ်တဲ့အဲတကယ်ကောင်းလဲကောင်းတယ်တဲ့သူပြောတာလားအဲ့ဒါဒီအယူပကိုပြောသမအောင်လို့ဆိုအယူပပြောလိုက်တဲ့ခါကျဟောသူဘိုးတော်ကပြတ်သွားပါဗျာဘိုးတော်ကမလုပ်ချင်တော့ဘူးလေအာယူပါကိုတိသွားပြီဆိုတဲ့အခါကျတော့ကဲအဲ့လိုဖြစ်တာဗျာနော်ဆိုလိုတာကတော့ဖြင့်လူတွေကမသိဘူးလို့ပြောကြတယ်ပေါ့နော်သူတို့တကောဖြစ်နေတာတည်းကစိတ်ဆွန်းကြီးတွေကပွားများမှနေများတဲ့အခါတော့စိတ်ဆွန်းကြီးကထက်တာပေါ့ထက်တဲ့အခါကျတော့အစွဲတွေကထက်နေတာဟုတ်အစွဲတွေကဝင်နေဒီအစွဲနဲ့တည်းအားတွေဖြစ်ပြီးတော့သူတို့အလုပ်ဖြစ်တာဗျာအဲ့လိုအလုပ်ဖြစ်တဲ့ဟာတွေကိုတကောတွေလို့သူတို့ကဖြစ်တော့တာပေါ့နော်အဲ့ဒါကိုကြော်လွန်ပြီးသိတဲ့အခါကျတော့ဒီတကောလည်းသူကမလုပ်ချင်တော့ဘူးဖြစ်တာဗျာเออจุ๋ยเนี่ยตัวท้องลุดตัวได้แต่เบยောက်တယ်ဆိုတော့မသိပါဘူးအခုအထိပဲရှိနေလေဥမလားပေါ့ तू တရုပ်ပဲဆိုသူရဲ့ဇာတိရတာသူ့အဖေကတရုပ်ပြီးသူခေါ်သွားဦးတယ်တဲ့ကလေးတော်ကဒါပဲလို့လည်းပဲ तू ဘာမှတရုပ်လို့လည်းမတတ်ပါဘူးဒါအဲလို့ပေါ့
သူမိမလည်းတရုတ်မနဲ့တူတယ်အဲသူခေမရဲ့သူမိမရဲ့ကသူ့ရဲ့တိုက်ခန်းရဲ့ရှင်နာလေးမှာမွေးငါရောက်နေဆိုလားသူကပြောတယ်ဒါအဲလိုလှုပ်ပြီးစားနေကြတယ်လို့သူပြောတယ်သူတို့အိမ်ကအဲလိုလှုပ်စားနေတယ်သူကတော့တောထဲမှာသွားနေတယ်အဲလိုပြောတယ်တောထဲမှာသွားနေခုနလိုသူ့ကိုးကွယ်တဲ့လူတွေလေးစားတဲ့လူတွေအများကြီးပေါ့လားဟိုလှုပ်တော့ဘူးလို့သူပြောတာပဲဗျာနောက်ကျုပ်ကလည်းထောင်းလွတ်လာတော့လည်းမတွေ့တော့ဘူးပေါ့ဗျာဆိုလိုတာကတော့ဖြင့်လူတွေဟာအစွဲတွေလို့ဆိုတာကိုအစွဲကိုလွတ်အောင်မကြဘူးလို့ရှိရဲ့ဒီအစွဲကိုပဲตาจ่าတော့ล่ะလေဒီအစွဲပဲတတ်မဲ့ကြတော့ล่ะလေဒါအဲ့လိုဖြစ်တာဗျအဲ့လိုဖြစ်တဲ့အခါကျတော့ဒါတွေကတော့အစွဲဆိုတဲ့အတိုင်းပဲသူ့အုံနောက်ထဲမှာဝင်လာ ਉਹ အစွဲခေါ်တာပါပဲတကယ်အကျိုးရှိတဲ့အတတ်ပညာတွေတကယ်ဟုတ်တဲ့အတတ်ပညာတွေလည်းပဲအုံနောက်ထဲဝင်လို့မလို့စွဲတာပါပဲလို့ဆိုပြောရမယ်ဒါပေမဲ့အဲ့ဒါတွေကတော့အစွဲလို့မပြောရဘူးတကယ်တော့အတုံးကြတဲ့အရာတွေဖြစ်တဲ့အတွက်အတတ်တွေလို့ဒါလိုပြောရတာပေါ့နော်အတက်နဲ့အစွဲနဲ့အတူတူပဲအတက်ဆိုတာလဲတတ်တာလဲဆွဲတာပြောတာဆွဲတာလဲတတ်တာကိုပြောတာပဲဒါပေမဲ့မဟုတ်တာဆွဲတာကြပါဆွဲလို့ပြောပြီးတော့မဟုတ်တာတတ်တာကိုကြတော့အတက်လို့မပြောဘူးဆွဲလို့ပဲပြောပြီးတော့ဟုတ်တာတတ်တာကြတော့ဆွဲလို့မပြောဘူးအတက်လို့ပဲပြောတယ်ဟောဒါမဟုတ်အဲ့ဒါပေါ့နော်